China hoy es por mía duro. A piso su agere. A piso chino, a piso múculo. A piso diario, buen agere. Tú da pague eso, bicho. Me cangue a un soy. ใช่อ๋อไปเอลี่ตอบเลยครับใช่มาเลยละลายคิดนี่ตะมี้เลยตุ้ยเสร็จแล้วตะมี้เลยเหรออ๋อใช่มาเลยคิงๆมาลงอีตะมี้ก็ขอละเฮากันมาหมอหมูฉันก็ได้สินดีแล้วบ่พี่ว่าล่ะตาอลุญาเหรอเปล่าเนี่ยเหรอละลายกูดำมานี่ตุ๊อลุเดมะเน่ชิงไคทาบิขอลาล่ะตาจีอ่ะอากูอ่ะล่ะอากูอยากบาดิกุมนี่ลุเดตุ้ยเนี่ยต้วยลุนี่ล่ะ ดิคิงเคนเนี่ยคุณแม่ก็รออันดิคิงเนี่ยตามมาหูเนี่ยเลยเนี่ยคุณแม่ตุ้ยอ่ะกูเลยพี่โอ้โหอ๋อคุณแม่ก็ตายอยู่มีสิ่งนี้กูมีมาได้เชียร์อย่างนี้เลยมองยิ่งยิ่งเลยโอเคแล้วล่ะแล้วล่ะมาตมีเลี้ยงเดียวเท่านั้นล่ะคุณแม่ก็ดูมาดีล่ะบอกว่าโอเคตมีอ่ะตั้งใจจริงเลยป่ะเดี๋ยวแม่ก็มีมิวเด็กคุณแม่ก็ยูยูเด็กอีมาเกรย์อีมา ตมี่กูมู้รู้สกาลีบาลิเปียวนี่ตมี่เอตมี่อ่ะคอมพิวเตอร์เตียนนั้นตัดนี่ล่ะมะล่ะกูมู้รู้กูนี่มาลิคอมพิวเตอร์เนี่ยปะตะเดะปิสิกูปิสิดิเลยอ้ายตินน่ะล่ะเตมี่เอโหตมี่โหลราชิกันมาลิตมี่ห่อเดตมี่ตมี่บาลูเลยเปียวน่ะ
등. 해. 빨리 샵변하지 클리아리. 저놈. 해. 이건 이제 저자리 클리아리. 엄마 나 진짜. 아 참. 뭔데 동아 아까운이 봐. 고마 불러 피다. 어 누워. 아들 강우리 와셔자로. 아 참. 아 참. 아 참. 미야 강원대 샤마 들으드네. 도자 이미 비편이 바운웨 뜨미에. 아니 켄노아리 애데마 못베. 나오마 이세스 가교리 야레 노 뜨미. 도도도 강생어 따 뜨게 뜨미 도. 아. 제수가. 아. 안디. 가만아. 아. 오. 켄켄노리 아나라이다베. 자마레 나나에 샤리마 못베. 알라우 치니라 뭐 강원아니. 我叫我一天我走路吧。啊，我查啦，我刚好弟弟查出来就行了，不要跟我妈妈打耶，谁不玩呢？阿姨，阿姨，他妈哪个？哪个过来？你那里的马路啊，多么叫人骗呐！哦，你妈，这身边有那张超路比的，不来拿起呀？你路，你路，给我骑马路啦，那骑马路啦。啊，不骑了，你娘，我都查了。我快些不要那，你娘那骑了，不要你了。嘿，那骑的是吧？都人那就骑呀。 俺俺们都玩起过，他妈骑电动车，嗯，公路没嘛，年年一百多块，还不要玩，那家伙，你这人家那么点事业，我路一个生意多少钱？对，看到没？嗯，过了都是那个专业的，他不管出保险，你们悠悠的。怎么耶？啊，不是，是，哎，出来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 
ဘယ်ကပလတ်ကိုထိုးပြီး dryer ဆွဲနေရလဲ။ဟောမြင်ရတယ်ပလတ်ထိုးပါဆိုပါ။မဟုတ်ပဲနေ။ခုနကလေဟို dryer ဟုတ်တာအငွေ့ပူငွေ့နေတယ်။ဟုတ်တယ်မေဟာ။ဒါဆိုမှသမီးလေးကတော့နှာချင်းနေတာပဲ။ဟုတ်တယ်မေ။ဆိုရတယ်။စိတ်သာသွားပါဖြစ်မယ်။လာသမီးကစိတ်သာသွားအောင်လာပါသမီးရဲ့။စိတ်သာသွားတော့ငါ့ကြုံနေရ။ဟောဒီရက်ထဲမှာဖျားလို့နာတော့ကောင်းပါဦးသမီးရဲ့။လာပါစိတ်သာသွားလိုက်ပါ။တော့ကိုရီဖြစ်နေတယ်။ဟောစိတ်ကလည်းတော့လှုပ်လှက်နေလိုက်။โอ้เซนน่ะเปียจูช้าซุมาเสียแล้วเนี่ยมาเปียออกมั้ยทีเดียวจะมาเสียอืมเสร็จเลยส่วนแล้วตะคาหน้าชีซามาจ้าซิเนี่ยจ้าแล้วก็เซนก็เหมือนเนาะจ้าไปเฮ้ๆเฮ้เปียวหน่อยดิอะล่ะบาผิดล่ะชีจ๋ามั้ยฮะคุณน่ะลงอ่ะอ๋อเนี่ยดิแกชีจ๋ามั้ยนี่ชีจ๋ามั้ยแกชีจ๋าอ้าวยาดิละจ้าตะมี้ตะมี้ดิโหลลงบิเมซีซั่นเป็ดตัวเลยไม่เท่แน่เนาะแล้วตะคาถัดไปแล้วซีซั่นอ๋อเอาพาทะเลนะคะนานชิรอเฮ้ยบาลงมาดิช้าซูมาล่ะโทษอ่ะเส้นนี้ดิโลโอ้โหแต่ได้ถ่ายอ่ะเอ้ฮัลโหลโหว่าโมไม่เห็นเลยมาฮะชิเอ้ยก็เดี๋ยวเนี่ยนะโอเคแต่ว่าเมนูเอเยกันไม่หมดกูกูไม่ยอมเนี่ยกูเอเยกันบอกเนี่ยกูไม่ပြောได้ชิโลบาပြောได้ชิโลပြောရှိရဆိုတာလေအေးစင်းညောက်တဲ့တွေ့ပြောပြောနေတယ်ခိစားတော့ကွာဟိုလူကြီးတွေသဘောတူလို့စီစဉ်တာစီစဉ်တာဒါပေမဲ့လူငယ်တွေရဲ့စိတ်ထဲမှာဘလို့ရှိလဲဆိုတော့ကိုရိုနောက်ပြီးမှဖြစ်မယ်အဲ့တော့မင်းတို့ကညောက်တဲ့အေးစင်းဆိုင်ဆိုင်မှာတွေ့မယ်စကားပြောမယ်အဲမေဘလာခင်နေဆိုလို့ရှိရင်လည်းငင်းငင်းပေါ်ခွေရရရပါလားယောင်းမင်းကကြောက်နားမချီတော့ရအောင်ချို့ဒီနီးမိလာပြီမင်းတို့နားချီတော်တော်လေးတတ်နေတယ်နော်မင်းနာလို့သူတို့ကြည်လို့ရဟဟလားဒီလိုထားလဲကြည်အောင်နှကောင်းမပြူပါဘူးဟာဒါပဲဘာလဲအဲ့ဒီဟိုမိုးမြင့်မင်းလူလည်းပေါ့ငါဟန်ဆောင်မိနာချင်သိရဘောဒါတော့ဟဲ့စီဝိုင်းလုပ်ငန်းလုပ်နေတဲ့လူဆိုတော့လူရဲ့လက်မှာပေါ့အဲ့ဒါဘာလဲလဲနင်တို့လည်းဒါလည်းမကြောက်လားဟဲ့ဒီမဲဖုံးပြောင်းတာလေငါတော့မလုံးကြောက်မှလည်းလို့ဟုတ်ကဲ့ကြာဒီလိုဟဲ့อีเบรดဆိုရကုတ်มาပြီလားအရှင်ပြည့်ရလားဟိုအချွေထဲမှာဆိုရင်อีเบรดကုတ်တစ်မျိုးနဲ့ပဲတောက်တာတိလို့လားယင်တိတယ်လေလူလို့တိရတယ်တိတာဗောရွှေကြီးရကိုလိုနီအောင်စီစဉ်ပြီးတော့မယ်ဆိုပြောပြီးတဲ့နောက်မှာอีเบรดကိုကစားကုတ်มาစတူလိုက်တယ်လေအဲ့ဒီတူကြီးကอีเบรดဘာလို့တက်လဲဘာလို့အချင်းရှိတယ်ဘာတွေစိတ်ဝင်စားလဲဆိုတော့ကိုလေ့လာတာဟင်ဘယ်ကစားကုတ်มาတွေ့ရလဲမနေ့ကအိမ်တော်မှာစတွေ့ရမဟုတ်ဘူးလားဒီနေ့အဲ့တော့ဒီရှုပ်နေတဲ့တနေကိုဘာကူညီရမလဲပြော
ไม่รู้สิเลยกูดูดอกอย่างนี้ป่ะล่ะบางกูเนี่ยกระซ้าก็ไม่ตั้วมาเลยกระซ้าก็เอ้ยตัวโซ่เราเนาะกูเนี่ยถ้าโซ่เราตะเงินเปียนตัวโซ่เลยเปียนเอาเป็นน่ะตะเงินเปียนอ่ะเต็งจิมาตะเงินเปียนน่ะกูอยากกูเงินเล็กน่ะตะเงินเปียนมันจะกวนน่ะรู้กว่าโอ้กระซ้าก็ไม่ซุกระซ้าก็คลีนตัวเลยลูกเหี้ยบ่ต้องลงมาละตะเงินเปียนมาตั้วบ่เป็นน่ะตะเงินเปียนมาหรอกว่ะแต่มันนี่ดิเออกูเปียนๆมีสินหน้าดิ มารุงจีกูเนี่ยก็ตะนี้กงกงนี่มาอุบิไปชุบเลยล่ะมะล่ะเอ้ยพี่รอกูเนี่ยโดนไนท์คลับดิคาราโอเกะเนี่ยตั้วละโหดิแล้วของเราตั้วได้เนี่ยเนี่ยสุกระซ้าก็ไม่ใช่อ่ะเว้ยกว่าเฮ้ยตั้วมาเอ้ยเนี่ยตั้วเลยตั้วเอาดิเมิ่นมาไล่อ่ะมาจรเอาแหละเฮาแต่เมิ่นไล่ไล่อ่ะอเมิ่นแล้วป่าเลยเอ้อันนี้กระซ้าก็ตั้วบ่จ้วยอเมิ่นซีซั่นน่ะเฮ้ยตั้วละตั้วละอ่ะเมิ่นเนี่ยชาเนี่ยตั้วบ่ล่ะตั้ว
ောက်နေတယ်။အမေကတိမရှိရတယ်။အဲ့တော့လူများသားရဲ့ကြီးတွေကစားတာကိုကြည့်ပြီးအမေကစိတ်ကူးရင်ချင်တယ်။အမေစိတ်ရှမ်းတာမို့သားအကူကြီးပေးရမယ်နော်။ပါလိုက်လိုက်ရမယ်။ကဲလိုက်မယ်လိုက်မယ်လိုက်ပါမယ်ဗျာ။လုပ်ပြအများကြီးပဲ။တော်ဒီလုပ်လို့ပဲယူသွားမှာရောက်။ရတယ်ရတယ်။သားလိုက်ရင်ပြီးရော။အေးကစားဝင်သွားရမယ်ကစားဝင်သွားရမယ်爸爸爸下你家了嘞啊我阿米的 AC 還是哪裡高門裡面下你啊是高門裡面下你啊是高門裡面啊那都錄了誒啦啦啦哦媽媽來一個你這個好了好了哦 AC 還是高門裡面對你不嘛不嘛誒都好我叫你叫你哦高門呢你家裡咦你家裡要到你ไล่ดาตาเออไอ้นี่สิก็จีนุไล่ดายามเอ๋อเมย์จนเอาไอ้ตีโลอเมย์โอดิโอขอลาล่ะจําไปได้นี่ล่ะพวกนะจ๊ะจ๊ะนี่ดินุลุลุกะซ้านี่ไล่จ๋าน่ะเนาะสิกแค่มาดิตะเมียวนี่แหละตายเลยถูกป่ะเอ๋เมย์จําเนี่ยเนาะโอเคโอเคจ๊ะจ๊ะนี่มานี่ดิกะซ้านี่ไล่จ๋าล่ะนะจีนุไงเนี่ยเปียกะซ้าล่ะนี่อยวยนะดาวนี่นี่อ่ะนี่ดิมันตะมาเลี้ยงอยู่จ้ะซ้าน่ะเปาะใหญ่กว่ากระซ้าไว้มีกระซ้าอยู่บ่เนาะโหลิแม่ยไอ้ไอ้ลูกนี่น้องมาเอซี้ลูกเลยย่าบาดิตาเยตาเลยกว่าดีโนเนียမျိုးจောက်ตรงตาสิกกูทับปอกนี้ไปไล่ป่ะล่ะโหจ้ะตาเยย่ามิอเมรุงเงงๆตรงอ่ะนี่โอเคဒီလိုလွတ်လွတ်လပ်လပ်ကစားလို့ရတဲ့နေရာတွေတော်တော်ရှားတယ်။အော်မီရဲ့ခက်ကပြောင်းလာပြီလေ။မေတို့ခက်တော့ဆိုကိုယ့်အရှင်းမှာကိုထုတ်စည်းထိုးရမလား။အမေလည်းထုတ်စည်းထိုးရလေ။ဟုတ်တယ်ဟုတ်တယ်ဆရာ။ဒါမှဓမေရေကူးလေးလောင်နေမလအဲ့ညာကဘူးဒီပေါင်းနေလိုက်သွားတာ။အဲရောကိုတေချာပြန်စင်းလာတော့လူကြီးတွေသူတို့စီစဉ်ထားကိစ္စတခုကိုသိစေချင်လို့ဧပြီကိုကိုမြောင်ခေါ်သွားကြရဆိုကိုသိလိုက်ရတယ်။ကျမလည်းမှတ်မိပြီ။ဒါကြောင့်မလို့မမေကကျမကိုမဟုတ်တယ်အများကြီးပြေးပြီးကစားဖို့မရောက်ရောက်လှော့နေအောင်။ဒါကဘလို့ပဲဖြစ်ဖြစ်ပါကိုသိချင်တဲ့ချက်ကအဲ့ချက်ပေါ့။လူကြီးတွေဘလို့ပဲစီစဉ်စီစဉ်ဘူး။တကယ်တမ်းခံစားရမှာကိုနည်းလူကြီးရဲ့တင်းကျပ်စီစဉ်နေယူရမယ်ခင်ဗျာဒီခေတ်ကြီးလည်းမဟုတ်တော့အဲကြောင့်မလို့အင်ပက်စိတ်ထဲမှာဘလို့ရှိလဲဘလို့ခံစားနေရလဲအဲ့ဒါကိုပြကြမယ်ရည်ရထားသူရှိလားမရှိဘူးဆိုလို့ရှိရင်ကို့ဘောဘလို့သုံးတတ်မလဲကို့လည်းတေချာလိလာပါအင်ပက်ဆန္ဒမှန်အောင်သိရတော့မှာပဲလူကြီးတွေကကိုရိုနီယာကိုစီစဉ်မဲ့ကိစ္စကိုကိုစစ်ပြီးတိုက်တွန်းပြရမှာအဲ့ဒါတကယ်တကယ်ပြောတာမနေ့ပြောမှာဆိုလို့ရှိရင်အခုချိန်ဒီကိုအလုပ်ထဲမှာစစ်ကိုနှစ်ထားတယ်လူကြီးတော့ကိုယ်ခေါ်ပြောမှာပဲ။အော်ငါဒီရွယ်မှာအင်တာဗျူးရမယ်ဆိုတော့တည်ရခေါင်းနဲ့ရောက်လာတာ။ကိုယ်တော်ပြောမယ်သူကလည်းအေဘရဖြစ်နေတယ်။အေဘရဆန္ဒကိုသိတယ်။ခုနကမလေ့လာအောင်ဆို။လ
လေးလာပါလေးလာပြီးရင်အပြည့်ဆန္ဒဘယ်လိုရှိလဲဆိုတဲ့အချက်ကိုစောင့်ကျေးဇူးတင်ကျတော့ကိုမိုးလေးလည်းပဲဆုံးလို့လေဟဲ့။ဒီတို့စိတ်ဝင်စားလာတယ်ဆိုလို့မှလူလူကြီးရဲ့ကိစ္စကိုလူကြီးတွေဆက်စစ်ဖို့ပြောမယ်ဆိုတော့နေ့အခွင့်ရပြည့်တယ်ပေါ့ပဲ။ဒါပေါ့ဟာအကိုမိုးမြင့်ကစီးပွားရေးလုပ်ငန်းကြီးလုပ်နေတဲ့လူလူကဲကဘယ်ညမှန်မလဲ။ဒီမှာအပရတ်တို့စိတ်ဝင်စားသေးဘူးဆိုတာသိလို့သူ့ဒီခွင့်ရမျိုးပေးတာ။ဟဲ့ကိုမိုးမြင့်ရဲ့ဘက်ကရောအပရတ်နဲ့စီစဉ်တဲ့ကိစ္စကိုဘယ်လိုဆန္ဒရှိလဲ။အမလေးလူကြီးရဲ့စီစဉ်တာကသူကလေချက်ချင်းခေါင်းကြီးဖို့အစင်သင့်ပဲတဲ့။ဟုတ်တယ်။အဲ့လူကြီးကလေညညတရအောင်ပါလာတာမှပဲ။အဲ့စကားကြီးကိုတည့်ပြောတာနော်။အာမျက်နာတော့ဘယ်နှထားမှာသူကလည်းမျက်နာမထားတာဖြစ်နေတာအဲ့ဒီကလေအဲ့ဒီစကားပြောဖို့တော့တော်တော်စဉ်းစားပြောရတဲ့ပုံမျက်နာမျိုးနော်ငါထင်ပြောရရင်ဒီနေ့ပတ်သက်ရင်တော်တော်ဒီလိုနဲ့နဲ့ထားတာလေဟိုလူလူပြောပုံရဆိုရင်အဲ့ဒီလူကတော်တော်ကြီးကိုသဘောထားသိသွားတယ်လူကြီးကတော့ငါတတ်မှတ်တယ်ဟုတ်တယ်ဟုတ်တယ်နေရလဲလူရောမှမြင်နေတယ်ညှိုးနေတာအကြီးအမေနော်ဟာငါလူလူပြောတဲ့စကားပေါ်မူတည်ပြီးငါခံမှန်းပြောတာခံမှန်းလေးပြောတာကြီးတော်တော်ကြာနေပြီလားဟာလေအဲ့ဘာမှမစားဘူးလားဘိုက်စာကင်းနေသွားမယ်ဟဲ့ကင်းနေတာဘိုက်စာလေဟာဟမ်တော်တော်လည်းတော့တောင်းနေငါတော့မှရှုပ်ရှက်ခံနေနေရှင်းနေမိမှလိုက်ခင်မယ်တော့လေပြီးတော့ပွားပြီးလေဘာလဲဆိုင်တော့တော့မင်းနဲ့ရှင်းမလိုက်တာကဲနော်ဘောင်းနဲ့ပြီးတော့ဟာကောင်းနေတော့ကြတရားစွဲဆိုပုံပြီးရှင်းနေဖြစ်ခတ်ဟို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 ကန်နေတော့တော့ဟုတ်ပါလူကျွေးမှာနေတိုင်းငါရွေးချိုးနေတော့ဒီကမင်းတို့နောက်ကောင်းဟုတ်ဟုတ်အဲ့လိုတော့မလုံးနဲ့လေကွာညမြတ်တတဖြစ်တော့ပြန်ဝင်ပြီးတော့ဘယ်လိုလဲဟမ်ကောင်းအဲ့တော့ဟုတ်ဒီနေ့ကလည်းဝေချင်းတူတယ်နော်ဝေချင်းတူတယ်ဟုတ်ကဲ့လက်ဝေထုံးလို့လားရတယ်ဟုတ်ကဲ့ရတယ်ပါတယ်တကယ်ကြီးပါတယ်ပါတယ်ဟုတ်ကဲ့ကျန်တဲ့တန်းနေမပါအောင်လေကျန်တဲ့တန်းနေမပါဘာလို့ရှင်လာလဲလက်မောင်းလင်းမယ်ဟဲ့လို့ပြောတာလက်မောင်းလေးရတယ်ဟဲ့ဒီနေ့တော့လက်တိုင်းလုံးပဲဟဲ့ဝေမတော်ဒီမှာပဲလဲမယ်ဒီမှာပဲလဲမယ်ကြောက်လို့လားเดี๋ยวแล้วก็แล้วก็เอาหมดเลยเอาหมดเลยเอ๊ะได้แล้วไม่ไกลแล้วไม่ไกลแล้วจะยอมมั้ยเดี๋ยวไปยิงเนี่ยผมยิงเนี่ยว่ากลิลาทุ่งเนี่ยแหละเดี๋ยวมาชุ่มเนาะโอ้ตะตะโหกูมาแล้วขึ้นมาแล้วมาไอ้หยอกๆๆตะกู้มาတော့မဖြစ်နိုင်ဘူးတော့ရောဘာလို့လိုက်လာမသိလို့ပြေးပြီးပြေးမယ်တဲ့တဲ့ဘယ်ရောက်ရောခင်ဗျာဟုတ်လားလာလာလာထိုင်ရမှာဟုတ်လားမောင်ဒီမှာမင်းခလစ်ဖြစ်ပြီလေနင်းဟာလေးနမောနမဲ့နဲ့အစားတောက်ကအဲ့လားပဲငန်းလာဟမ်တော်တော်စားပဲတောက်ရမယ်ဖြစ်နေဟာလားငါပြဿနာလည်းငါစားလေဘာပြောလာဖိဟောင်နေရလဲဒီချက်ထောင်ပြောခြင်းသေးရနော်စကားစာရှာမရလို့မင်းခလစ်ဖြစ်ပြီးတော့ပေါ့ပေါ့နေပေါ့ပေါ့စားတကယ်နေနေမားနေငါပေါ့ပေါ့မစားဘူးဒီမှာပြင်ငပြင်းနေနဲ့ကော်ကြီးခေါက်ဆိုးနဲ့စားနာအဲ့ဒါကိုပြောနေရမဟုတ်ဘူးနေစိတ်တော့ပြောနေတာတိုက်ရလည်းပြန်ကြည့်အောင်နေဒီပုံစံနဲ့ယောက်ျားရလို့ရှိရင်နေတိုင်းဒုနဲ့မျက်ရည်တုံနေတာဘာမှမေ့တယ်ငါကိုချင်းလာငါမေတော့တခါမှအဲ့လိုမဆုံးပါဘူးနေပေါ်ဖြစ်နေရလေငါပြောချင်တော့ပြောနေရမဟုတ်ဘူးဒါတော့မပြောချင်မှန်းနဲ့ပြောနေရဒီမှာနင်းချန်ခဲ့တဲ့အိမ်ကိုငါယူလာရတယ်လေငါမချန်ခဲ့ဘူးအဲ့ဒါမချန်ခဲ့ဘူးအော်မချန်ခဲ့ဘူးမချန်ခဲ့ကနေတမင်ထားခဲ့တာပေါ့နေစမ်းအောင်နင်းအိမ်ကိုငါယူလာပြောင်းနေတပည့်များအောင်မင်းနေလားငါ့ကိုဟမ်မဟုတ်ပါဘူးငါချန်ခဲ့ဘူးနင်းအဘရားယူလာလေငါမချန်ခဲ့ဘူးတကယ်တော့နင်းမချန်ခဲ့တဲ့ဒီကြာကြီးမှာအဲ့ဒီကချိတ်နေပါလားမဟုတ်ဒီမှာငါအိမ်ကဒီမှာလေဒီမှာမတက်ဘူးလားဒါဆိုဒါဘလို့အကြီးလဲမလေးအာဒါကျွန်တော်ညီပါကျွန်တော်တငယ်ချင်းတွေစုံနေတော့တိုင်မှာချိန်ထားအဲ့ဒါကိုဒီအမအကြီးဆွဲကကျွန်တော်တို့အလစ်တောက်တယ်ထင်ပြီးတော့ဘယ်ဖမ်းတာတော့ဟုတ်ပါတယ်ကျွန်တော်တခုမှမသိဘူးအဲ့ကြောင့်တော့မနေလိုက်တာရှင်းနေသေးကြနော်ဟုတ်ပါတယ်ဒါကျွန်တော်ရှင်းရလဲတိတ်ချမကန်နားမလဲဘာကိစ္စတိုင်မှာချိန်ထားဒီသူများကြီးမှာဆွဲလာလေဘာဖြစ်သွားဟောက်ကြလဲဟုတ်ကဲ့ကျွန်တော်တခုမှဆိုရှင်ကျွန်တော်တောင်းပါမယ်ခင်ဗျာအဲ့အောင်ပစ္စည်းတွေပါတေချာစစ်ကြည့်ဦးဟဲ့အားလဲဘာပြောလဲဟိုခွေးပြီးပါအောင်လို့ကျွန်တော်သွားလိုက်အောင်ဟာဟိုဒီကိုနာမည်ဟာဟိုမအေးအေးမနာမည်ရှိရလားနာမည်လေးမှာထားပါဦးနားမှာထားမှာပါတော့မယ်နော်နားထားမှာပါမယ်အနေကြမင်းတို့ဟောက်ပြန်ပြီငါ့ကိုဟောက်တယ်လေနေအဲ့ဒီယောက်ျားလေးတွေကိုင်နေအေးဒီကိုကိုင်လို့ငါ့ကိုအရှက်ပြန်ပြန်ကွဲပြီပေါ့နေနောက်တော့ကိုင်နဲ့ကိုင်ကြီးငါနဲ့တိတ်ခမ်းပြတ်ပဲအေးဒီတော့လည်းမသွားလို့လားနေတော့ချောင်မော်အဲ့ဒါအဲ့ဒါလည်းမသွားလို့လားညလည်းမပေါက်ပါမမို့ပါမင်းငတ်ညီပြီတော်တော်ညံ့နေကောင်းပဲကွာမိဘတွေအစီအမံကြောင့်ကန်ကောင်းပြီးတော့မိမရမယ့်ကိစ္စမှာဘာဖြစ်လို့နေရွှေညရွှေတုံးလဲဟမ်အဲ့ဟုတ်တယ်ဒီကောင်မလေးကိုကြိုက်လဲကြဲ့တယ်ဘာလို့အချင်းဆွဲနေလဲအေးလေ
ใจโลฉิ่งซวยดาบ่ฮะฉิ่งซวยดาบ่มันน่ะอะฉิ่งอยู่แล้วคนบ่มันอ๋อมามาจ้าวูล่ะป้ารู้ไอ้หนามุพยาติสิ้นเมสุขโตอ๋อไอ้เมียอจีซอไม่จ้าวูลูชินน่ะหมออีตัวนี้จิ้มไปไปน้องเพียงขุดแต่มือเลยสายเนี่ยบ่มันเนี่ยเตชะหมัดไปบ้านี่ชอบบ่น่ะเมียอยู่ย่อได้อยู่บ่เนี่ยเนาะเมียไอ้หนามตะคู่ถูดองมาจ่องเลยโลไม่ช่องเลยล่ะมะล่ะตั้วบ่าวพยาจนก็ตลอดกันก้านน่ะลูกบ่าวกันก้านน่ะอกูยะอม้าเนี่ยมีอยู่ดิอ๋อมาดิมากูยิไอ้หนามตะคู่มาอี้ซื้อออกมาတယောက်နဲ့တယောက်နားလဲမှုအင်းတုံးစမ်းပါအဲ့နားလဲမှုရှိမှအိမ်တော်တို့တိဆောက်လို့ရဘူးအခုကျွန်တော်ဒီနားလဲမှုစောင့်ဩအေးဟဲ့ကငါပြောရတဲ့စကားမရှိဘူးမင်းမဆက်ပြောဘူးအေးမင်းအဲ့ဒီနားလဲမှုတွေအချိန်တွေပေးနော်ဧပြီလလို့အဖက်ဖက်ကပြည့်စုံနေတဲ့မိန်းကလေးတယောက်ကပေးဖို့ယောက်ျားလေးတယောက်ရောက်မလာဘူးလို့မင်းမပြောနိုင်ဘူးရောက်လာခဲ့ဘူးလို့ပုတ်တယ်အဲ့တော့ကံတော့ဗောဗျာမင်းဖိတ်ကန်လိုက်ပြီးရောကွာဧပြီလအားလားလေကဒီနေ့တေကန်းပြန်มาကြောက်လို့နော်ငါအိတ်ငဲကြိုင်တာနော်ဟိုတယောက်ကမားလို့အိတ်မျိုးလိုက်ကြိုင်တော့ငါလည်းမစားဘူးနော်နင့်တို့အိတ်မျိုးတော့လိုက်ကြိုင်မလားဟဲ့ဟိုကနင့်လိုကြောက်တော့မမဟုတ်လားနင်နာကိုနဲ့လိုက်မဲ့ပြည်စီကိုမတော့တာဟာတစ်ခါလေးမှိုက်မယ်ပြောလို့မစားเอละกว่าเมย์อย่ามายุ่งน่ะตอเลยเนาะทุทุเอเอละกว่าบาเว้ยเปียวๆใส่ชะให้อ๋อเมย์ไอ้กะลิงารู้สิอัดท้าบาล่ะอีลีมีบาสิกว่าดีกะลิกว่าอย่าตําโมชิมันตะเมียนนี่ก็มาตีเลยโอ้ๆๆๆครับเด็กครับเดี๋ยวเลยเดี๋ยวมาทําอะไรเนี่ยมาเป็นอะไรอ่ะนี่ว่าโอเคตู้เนี่ยเมียทุ่นๆเนี่ยตองจี้ตาอ๋อเออตู้เป็นเอ๊ะหอดเด้บ่ใช่ตู้เป็นรู้มาตองจี้สาวที่กูบอกล่ะนี่แหละติวเลยฮะนี่แหละตู้หน่อยบอกๆนอกก็สับเดียวงาตู้เป็นน่ะไม่เอาไม่รู้สับเดียวสับเดียวเป็ดสับเดียวสับเดียวนี่บอกมาเลยตัวตินแน่ๆกูยังคงยောက်ล่ะตู้เลยไม่ตามเนี่ยตุ๊ดๆนี่ดิตู้ชื่อว่าตาปัญญามาตลอดชื่อสุเลยลึกก้าวเลยอ๋อตู้อ่ะสุดหรอล่ะหอบป่าวโหจีชุบแค่นั้นมาสุล่ะเฮ้อ่ะเนี่ยบ่รู้จ๋าช่างหน้าล่ะบ่บ่ได้ชอบเกลอเนี่ยนี่ส่งงานมาลงงาตูเนี่ยปัดแต่หนูส่งงานแหละดิติวเลยนี่มาจ๋าแล้วสับเดียวสับเดียวด่าเว้ยด่าเว้ยด่าเว้ยบ่งาส่งงานน่ะด่าเว้ยบ่เฮ้งั้นส่งงานน่ะพี่ๆเหรอส่งงานน่ะတော့ငါဆုံးသားခိုင်းနေဆိုပြီးတော့ကြာရှော့เสียရင်တော့တည်သွားတယ်မိမငါတို့ကအိမ်ကြီးရှိရဲ့နော်နင်းသားလေးသူ့အတွေ့ရဲအတွေ့တရားခံပြေးကြတာပဲနော်မင်းနဲ့ပုံနေမှောက်တာမှောက်တာဆိုမပြောလိုက်ချင်ဘူးငါဘယ်တော့မင်းနဲ့ပုံမှောက်လို့လဲပြရတယ်လို့ငါတို့ကဥပမာပြတာနင်းပြရတာသူ့အတွေ့ပြရတယ်လို့အဲ့တော့ကြီးကမပြပါဘူးနင်းတို့ကငါလေသူ့အကြီးမှားဆွဲမိရဲ့ကိစ္စနဲ့ပတ်သက်ဟိုသွေးပူနေတော့မဟုတ်လို့ပါသူ့ရှေ့ကြလို့ရှင်မနေနဲ့မခိုင်နဲ့ဖြစ်အောင်လေးပါနော်ဟဲ့ညသူနဲ့ပတ်သက်ပြီးဆုံးသားနေတာဘာတွေပဲတိကျလို့ပေါ့นี่มากุมมุมนี่เลยเดี๋ยวลงชื่อซะไม่มาทันเลยอืมอ่ะลูกจี้ซื้อเจนน่ะงาน่ะบาซะだそれ tune ด้วยเนี่ยเนาะเนี่ยตะคาได้บาลูไม่ยิงแกล่ะไม่อยู่น่ะอันนี้ง่าก็ก้าวเลยล่ะไม่ซาเนี่ยเนี่ยซาหมดด้วยไอ้แม่ไข่หมดที่ฉะทาฮะเจ๊ๆๆตะคาได้ซาบ่แม่เนาะงาน่ะไม่จัดดีบ่ะตัวตะหุดีรอตะมีเนาะตู้อเผ่ไม่ชื่อรออูเอตัวรอမျိုးสินเสร็จชั้นน่ะพี่ตาสัตว์ลิตัดซี้ไปเนี่ยเปียตู้อเมียสิ่งปวยซาจอกปวยซาหลุดเอเอจันนาတော့เมเมเปียวปะไล่တော့ไอ้หลูเนี่ยเฮ้ยหึเมเปียวတော့กုံနေပြီလေငါဘာပြောတော့မှာโอ้โอ้อีဟုတ်တယ်ဟုတ်တယ်กုံဟာအဲ့ဒါกုံပဲဒါပဲล่ะဟုတ်တယ်ဒါသူ့ရဲ့ biography กုံပဲဟာဒါဆိုရင်တော့မင်းတို့ဘာမှမကျူးနိုင်တော့ဟမ်ဟေ့ဘာဖြစ်လို့လဲငါသိချင်တယ်အဓိကတစ်ချက်ကြံခဲ့ဟာဘာကြံတော့ဘာကြံတာဟေ့တူမှာကြီးစားရှိပြီဆိုတာအရေးကြီးဆုံးလေဝါဒီကောင်မေးတာဒီကောင်မေးတာဟမ်ငါပြောပြမယ်လုံးဝမရှိဘူးညာပြန်နားမှာဆိုတဲ့တငယ်ချင်းနေတယ်အချင်းပြည့်ရှိနော်အရှုပ်ရှင်းကင်းနေ origin နေကော့နေရဟောဘာလို့ပြောလဲတန်ရားတွေကြီးပဲစဘာပဲရှုပ်ပြောနေတာလဲဖားသွားတာငါကကိုယ်နဲ့သွားကြည့်တယ်ကားနဲ့ရောသွားတာဟေးကောင်းမားကြောက်ကြောက်ဟာလူနဲ့ကားနဲ့ပဲအေးဒီကောင်ပြောမှန်တယ်ကွာကောင်မလေးကအေးစစ်စစ်ဘာစရာမှမရှိဘူးကွာမင်းတအငိမ့်ကွာအငိမ့်အငိမ့်တန်နားမှာမရှိသေးဘူးဆိုတော့ဒီွယ်ပဲရောက်နေကွာသူ့နဲ့ပါတရားတော့ရှိနေနေကြတာလေမင်းကွာမရှိပါဘူးဆိုနေမှာပဲအဲသူ့ကိုကြည့်လိုက်တာကွာไอ้ไก่ซ่าเนี่ยปัดตะบิชิ่นเลยซะตีตากว่าแต่บลูอ๋อเมียอ่ะนะโอ้เอ้จ้องไว้ไอ้กูมาอยู่อยู่ว่าตําหน้าซะอยู่ดิเอ้ตัวไม่อยู่ยิงคงนี่ล่ะเนี่ยเอ๊ะนี่ชิยอกเลยมันหนีเนี่ยกระไถได้ดิยิงนี่ล่ะเลย
ยายนี่ดิอะทาอะทาฮะพี่ๆนั่นแหละป้าจี้ซาหม่ามวยนี่ชิญญ่าเอาเลยจริงตลอดจုံจ้องจ้ะเนี่ยไม่จ่อป่ะอะลูซ้าบ่เมียวเนี่ยมาป้าตะเหมียปิสิกုံท้าแกอ่ะมะเนาะซ้าบ่สิแห่งาเล็กคู่โตยะบ่ได้ตลอดเนี่ยบ่ต้องปองเลยนี่อ่ะซ้าบ่สิด้วยเฮ้เอ้นี่งาเบ้ใส่เนี่ยลูกบอกอ่ะฮะเฮ้นี่ลูกบอกอ่ะยายะเปียวญาเปียวซ้าบ่ยีจี้แห่จ่อเปียวใจตลอดเปียวจี้สุบาเว้ยเฮ้พ่อกูจังเราอ่ะลูกกันบ่ล่ะบ่ป่าวตองซ้ําบ่ลูกอ๋ออันน่ะสงาเอาจูเปียวท่ามันเรายกตัวเป็ดนี่ล่ะบ่ได้ชอบเปียวเนี่ยไม่ชอบเปียวเนี่ยล่ะโหดีโลว่ะโหจังเราอ่ะลิโหหมอหมอตองซ้ําบ่ล่ะบ่ป่าวโหจังเราอ่ะตะเนี่ยแล้วมาตินเนี่ยอดุตัดนี่จ้าล่ะสรอกไม่เพี้ยนสวยพี่ไม่สวยคว่ำจริงโลว่ะโหคว่ำจริงนะดิโหกองลิโหกองสงาไม่เปียวแท้ล่ะอ่านี่แหละครับอ่านี่แหละอ่านี่เลยสรว่ายูเด้อ่าดิลุยไม่เหลวถ้าเปียวแท้อ๋ออ่าครับโหตู้เย็นมาแล้วเนี่ยเรารู้เย็นตบอินโทรวิ่งให้นะอินโทรขอไล่ขอไล่เนี่ยขอไล่ดะอีซี่เว้ยอีซี่เว้ยยิงๆๆลาๆโอเคเราตังเงินเพียงอธิมาอยู่ไปด้วยยังเอาเจินจะมาเลยครับเนี่ยเนี่ยအဲ့တော့ဟိုကဖြစ်သွားပြီဟိုကဟိုကမင်းဘာမှမပြောပါဘူးသူတို့ကဟိုကျွန်တော်ကိုတငယ်ချင်းအဖြစ်အတိမမပြုသေးတဲ့အတွက်လည်းအရန်ကြည့်လို့တင်ပါတယ်ဟုတ်ကဲ့ဟိုဒီကဒီကဟိုကဟိုကဒီတပါးလက်တပါးဘာဒီတပါးလဲအိပရက်အိပရက်ဟုတ်ကဲ့ဒီကဟိုမိုက်ဘရီကိုကျွန်တော်တို့ကဟိုအနောက်ချက်ပြတာမဟုတ်ပါဘူးခင်ဗျဟိုတနေ့အတန်းထဲမှာနောက်လည်းတင်ပြီးဆောက်လို့လည်းကျွန်တော်တောင်းပါမယ်ကျွန်တော်တို့ကလေဟိုမိုက်ဘီရိုတကယ်တမ်းဆိုတကယ်ချင်းဖြစ်နေနေရပါကျွန်တော်တို့တကယ်ချင်းတွေလို့ပေါင်းလို့ရပါတယ်ကျွန်တော်တို့တချောင်းတည်းဆိုလေတကယ်ချင်းတွေလို့ပေါင်းလိုက်အရန်ကောင်းပါဘူးတကယ်ချင်းတွေလို့ပေါင်းလို့ရတယ်ပေါင်းပါနော်တကယ်ချင်းတွေပေါင်းပါနော်ပေါင်းပါလားပေါင်းပါလားဒီမူအရန်ကောင်းတယ်ပေါင်းပါလားမေမေကြီးမေမေကြီးဆိုရင်ဟောနော်နော်ပြောလေဒီနေ့ကကျွန်တော်ဒီအိတ်ကလေးနဲ့ပတ်သက်ပြီးတော့ဖြစ်သွားရင်ဖြစ်ပြက်ကလေးကိုလည်းဟိုရှက်စရာဖြစ်ပြက်လေးဖြစ်မတတ်မပဲနဲ့ရည်စရာဖြစ်ပြက်လေးဖြစ်တတ်မလိုက်ရင်အရန်ကိုပေါင်းအောင်တင်ရလွယ်ကူပြီးတော့အရန်ကိုခင်ခင်သွားကြမှာပါဟုတ်ကဲ့ဒီရဒီရဒီရကျွန်တော်လည်းကျွန်တော်ပြောလိုက်တဲ့စကားအတွက်လေးကသူကလည်းလေစိတ်သက်သာသွားတာပေါ့သူအရန်ရှက်နေတာဟိုဒီနေ့လေးသားကျမတငယ်ချင်းရဲ့ယူရဲ့မွေးနေ့လေးအမင်းကြီးဆိုပြီးစားလို့ရတာဆက်ဆက်ဆက်ဟုတ်ကဲ့ဟုတ်ကဲ့ရပါတယ်ကျွန်တော်အဘိုးလေးရှင်မိပိုင်ကျွေးတယ်မလားဒီကျုံးတင်နဲ့တက်လာပါပြီစားရဲစားရဲဒီနေ့ဒီနေ့ယူရဲ့ဝင်းကိုကျွန်တော်တို့ဟိုအတိမပြုတ်နေနဲ့စားပါမယ်ဟုတ်ကဲ့မနေ့ပြန်ကြရင်ကျွန်တော်မွေးနေအော်ကိုတို့မွေးနေမဟုတ်သေးဘူးအကျူကျွန်တော်နေ့ပြန်ကြရင်ကျွန်တော်ကမုန်နေပြန်ကျွေးပါမယ်လေအားရှိစေပါအားအေးစီစီတိုက်ပါလေအေးပရလိုင်းရမယ်နဲ့တော့ငါတို့ပြေးပြီးပါဘူးတောက်ตัวนี้ซิดาถ้าตัวลาพี่တော့ဟိုจ่อญาไซ้หมดลาลุเลยโหฉินตัวออกเว้ย
อ๋อตาเอ๊ะขณะๆตั้วนี่ดามาหมดเว้ยอาจารย์ชื่อมาตั้วล่ะเว้ยอุษาอ้าวตั้วเว้ยกัวตะโจโซยกูใจแต่เมนคลีเอ็งอ่ะตะโบดูแล้วเมนคลีส่วนไอ้เมนคลีน่ะดิฉิ่งผิดหนีจริงจ๋าล่ะอีเว้ยเมนจะมาตะบิ้วว่ะล่ะตรุช้าเลยกัวไอ้กะหมดกูเนี่ยไม่รู้ดาดิเก๋บ่าตาเอ๊ะอเมียก็เล็กส่องตั้วไปสิจินน่ะเว้ยตาตีนั้นหมดตั้วจิรู้สุนี่ไอ้กูไปตั้วไปเลยมั้ยไม่จินน่ะดิบ่าจินน่ะปีจินน่ะปีอเมียอ ตัวไก่มาผิดตัวชี้เพี้ยนน่ะเนี่ยเป็ดเปลี่ยนตุ้ยได้เป็ดเย็นหนาวมากสิเอ๊ะจิ๋มยูมาเลยงาติงเงินอยู่ช่อมแต่น่ะเนาะดีมางาติงเงินจีเวทากีตาร์จีไล professional เวทาเหรอเนาะแล้วก็4กว่าดองดีแต่4กว่าดองดีแต่โอเคไปได้เลยเนี่ยอะหลอมจ้วงแน่เลยฮะมันงาเต็มไม่แม่เสียลั่นอ๋อเฮ้ยเดี๋ยวเสียมาเต็มไม่อยากเอาโดนลั่นอ๋อเนี่ยอะหลอมดีแต่มุล่ะเฮ้ยยังเต็มไม่อยากช่วยเดี๋ยวนี่ฮะเนี่ยแหละมาตัดโหลเนี่ยขอเต็มมาเลยสมมุติงาดิมากีตาร์อีกตะล้องละกว่าทาไปแล้วดีแต่ดอกละกาไปเลยตะแกดีแต่ตัวรอมาเป็นเงินอยู่นั้นนี่มาบ่ฮะไปเลยเนาะนี้สางาซ้องมาไล่ แกเล่าเพียงแค่เชื่อเนี่ยได้มั้ยเฮ้ยเอาเล่าเพียงเลยเดี๋ยวนี่ก่อนนะเก่งอ่ะมาเต็มไปอ่ะนี่ที่ดาดิดิอีหุบดิอ้าวสุคุณน่ะเนียนเปียวละกันดูกันเอาอีชินดิอ่ะมาเปียญาเลยสินะบ่ใช่ๆๆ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 ๆ
တမားနေတယ်အဲ့ဒါဒီကတန်လေဆိုတာနူးညံ့ပြော့ပြောင်းตายာနေမှာနားထောင်လို့ကောင်းတယ်အဲ့ဒါတဲမျိုးတွေမြန်လားအဲ့ဒါဆိုနေခုနတီးရဲ့လက်ွက်လေးကငါပြန်တီးပြအောင်နေတေချာနားတော့နော်ပြီးရင်ငါတီးရဲ့လက်ွက်တိုင်းနေပြန်တီးရအောင်နော်ဟေးတေချာကြည့်ဆရာပြနေဟုတ်တယ်ဒီရောက်ဘူးနားထောင်ပါတော့လိုတယ်ဒုတ်နိုင်နေဒုတ်နိုင်နေတကယ်ရင်းနေလားခေါင်းဆရာမေအော်သူတို့တွေအခုမှရောက်ကြတာနည်းသူတို့တွေစာကိစ္စဆွေးနွေးမလို့ဟမ်သမီးတို့ကလည်းစာဆွေးနွေးရဲဆိုတော့ဂတားကြီးနဲ့လားအမောက်ဒီလုံးရဲ့ဟိုသမီးကစာမကြိုက်ခင်မှာလေအောင်းအောင်ရှင်းတဲ့ဘောနဲ့ဂတားလေးနေကြတယ်ဒီဂတားကြီးကသမီးကဈေးကြီးကြီးနဲ့ပေးဝါထားပြီးတော့လေမတိကျတော့လာကားပဲဟိုအဲ့ဒါကြောင့်မလို့ပညာကြီးနဲ့သူကရမ်းကြောက်နေတယ်ဟဲ့အမတ်သားကြောင့်ဒါငါ့မေလားဟုတ်အားသူရဝါသာပါလေအေးကွယ်အေးအေးဟုတ်မမို့ဟုတ်ဟုတ်ကဲ့ဟုတ်အော်အဲ့ဒါလေးရောက်နေကြပြီလေဟာသမီးရဲ့တငယ်ချင်းတွေပါသားရဲ့လားအမလားတော့ပါရတယ်အခုလာတဲ့ကိစ္စလည်းလေမင်းမရဧပြီကိုရင်းမှုလို့ပြင်နေတယ်ကိုပြေးလိုက်လေဟုတ်ပြီပြေးတော့အဲဟမ်ဘာပြေးလဲမအဲ့ဒါလေးပြရတယ်အဲ့ဒီဧပြီအတွက်အေးပါကွယ်အေးပါဟုတ်မင်းတို့ကလည်းထိုင်ဆောင်ထိုင်တော့အားလာလိုက်တာအရပါလေကိစ္စမရှိပါဘူးအေးပါတော့လိုက်ရမယ်နော်အဲ့ဒါညီမင်းလည်းဆိုတော့နောက်ချက်ပြင်းပြီးဆိုတော့ sorry ရပါဟုတ်တော့တော့မနော်အန်ဒီအေးသမီးချင်းဘောင်မိုးတို့အားနာစရာသမီးရဲ့သမီးတို့လေရင်ဝင်လက်ဆောင်လာပေးတာတဲ့ချက်ချင်းကြီးပြန်သွားတော့အမေဖြစ်စိတ်တောင်ကောင်းကဲရောက်သမီးရင်မွေးမလဲဖွင့်ကြည့်လားမင်းနဲ့လည်းမမကြည့်ဟောဖွင့်ကြည့်စမ်းပါမေမေလည်းကြည့်ကြည့်လို့ပါဆိုမှရတယ်ချော့
်ချစ်စရာလေးတော့ဆင်းဟုန်နေနော်ထိုးစီကြည့်ပါမယ်နော်တမီးတမီးတို့စာဆွေးနွေးမှာဆိုပေါမူမမူမင်းကိုမင်းဆရာကြီးလိုလိုလူတက်ကြီးလိုလိုလို့ခုလိုဖြစ်တာဗျာ။ဟိုင်လေဘာပြောနေရလဲ။ဘာဆိုင်လို့လဲ။ဘာလျှောက်ပြောနေ။မင်းကတော့ပြောတဲ့အတိတ်ပဲမသိဘူးထင်တယ်။ April ဘေးမှာလေဘေးကကုန်လေးမှမသိဘူးရောက်တယ်။ကဲအဲ့ကိစ္စမင်းမြင်တယ်မလားဘယ်လိုရှင်းမလဲ။သူ့မိပြောတာကမကြောက်တာ။သူ့သမီးရဲ့တငယ်ချင်းတွေပါတယ်မကြောက်လား။အာတငယ်ချင်းဆိုရင်လက်ခံလို့ရမလား။ရိုးသားတငယ်ချင်းမဟုတ်ဘူးလို့လို့ဒီခက်ကြီးတယ်ပါဗျာ။ခင်ဗျားတို့ကလေမင်းလေးနဲ့ဒါမျိုးတွေကြီးပဲရောက်တဲ့တငယ်ချင်းတော့ရှိတာပဲဗျာ။ဒီဘောတော့နားလည်အောင်အာနားလည်မှုပေးတာလေကိုနှလုံးသားပက်ပါသွားတဲ့အထိနားလည်မှုပေးမိရင်တော့အဲ့ဒါကိုတိုင်းနဲ့ကိုကန်ခံမင်းတော့တော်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 ခင်ဗျားရှောက်ပြောနေတယ်ပြောချင်တယ်ခင်ဗျားပြောတယ်ကွာအေဘရက်အသိခါသွားထိခိုက်နေမှာစဉ်းစားမိရတာခက်တော်ရင်မပြောနဲ့ရှက်ပြောမောโอเคဟဲ့ဟုတ်အပြင်းမောမရောက်သေးဘူးလေဘယ်လူဝင်ဝင်စားနေလဲမှမသိဘူးဘယ်ဟာလူကြီးကအဲ့ဒီအကျင့်ဆိုးလဲရှင်ဟဟုတ်ရှိတယ်အဲ့ဒါကြောင့်ဒီကောင်နဲ့တူသွားပြန်ပါဗျာဒီကအလှအိမ်မှာစားအောင်နေမဟုတ်ဘူးအစင်ပြင်းပြင်းလို့ဖက်နှက်ပါလဲသေးတာဟောင်းရံလူကြီးရောင်းစားလိုက်ဟေးဟေးဟေးမေးပါရှောက်ပြောနေလာရစားလာရစားနေတော့ဟဲ့စကားနိုင်လိုက်လားမစားပြီလားဘာမှမစားသေးဘူးဒီကောင်ဂျက်လက်မှတ်တွေမြူထားလို့ဩအဲ့လိုမရလားဟုတ်ပါဘူးမဖြစ်လားတလူချင်းကလာဟာလို့ဘာဖြစ်လဲမသိဘူးလေငါပြောယူလိုက်ပဲဒီကောင်ဂျက်လက်မှတ်တွေမြူထားပါလေအဲ့လေအဲ့ဒါကြောင့်ငါလည်းဝတ်ပြန်ရှိတာတရင်မေးတာဂျယ်လမတ်ဆိုတာတက်ပလက်ဂျယ်လမတ်ကိုပြောတာမဟုတ်ဘူးဟာဂျေးဝေးနေတာဂျယ်လစီဖြစ်နေတာအဲ့ဒါနင်ကဘသူ့ဂျေးနေရလဲအတူတူလောဝယ်မစားနိုင်ဘူးဟာလာနောက်နေနေနော်လူကတင်းနေတာမသိပြောနေဟာလာစောစီဥမြူးနေလိုက်တာဆိုဟုတ်တော့ဟာဒုက္ခပဲသူဂျေးနေငါ့ကိုညာလာမသိနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နင်မနေ့ကယူလိုက်တဲ့ရေမွေးပလင်းကိစ္စကိုဂျေးဝေးနေတာအခုချိန်ကြီးဟိုမပြီးသေးဘူးဟောဘာများလဲလို့ဟဲ့အင်းရဲ့ရောက်လက်ဆောင်လာပြန်ငင်းလို့ကောင်းမလားဟဲ့ပြီးတော့မမေကလည်းလက်ခံထားလိုက်တာနင်မမြင်ဘူးလားအငါ့ကိုဘာလို့ရှင်းအန်ဒီကလက်ခံတယ်ဆိုရင်မသုံးပါနင်မလားအင်းအဲ့တော့ငါတို့ကလာလာဟာမြင်ရတယ်ဖြစ်တာလေသုံးဖို့ပြရမသုံးပါဘောဟဲ့ဟောကနေရင်မွေးပလင်းပေးရဘယ်နှခေါက်ရှိလဲတစ်ခါပဲရှိသေးတယ်အင်းလာတော့ဘယ်နှခေါက်ရှိလဲနှခါသုံးခါဟာသူကခဏခဏမလာနိုင်ဘူးဟဲ့ဒါလည်းကုန်ပြီပါရှင် boss businessman ਨੇ ကျောင်းညဝင်ဝင်နဲ့ငါမကြားကြဘူးเอ้ยยิมเบลิงกองมาแล้วตูนอกทุกทับไปเนี่ยต้องมามั้ยอืมเฮ้ยใครจะมาลบไปเนี่ยจะมางัดมาเนี่ยโอเคยิมเบลิงก็ต้องสั่งไปหมดแล้วถูกดิยิมเนี่ยก้าวซ่าไปอ่ะมันเนี่ยแหละต้องมีใจมาพ้องหนองเป็งเนี่ยงาอติเนี่ยแหละเบยอติเนี่ยแหละอติเนี่ยแหละโลโลซิตะหลอกยิมมวยใจดิฮะตะโหลงก็พยายามอยู่เนี่ยเอลุโลมันลงน่ะเนี่ยแหละโหม้าถุงอ่ะง่าอะแท้ม้าถุงมาวะม้าถุงมันใจตาถุงดิอ่ะป่ะม้าผ่องตาเปล่าล่ะบ่ได้เปล่าเอ้ยม้าถุงแล้วไม่อยากว่ะงานี่ตะโหลงพยายามมาทีนึงมันลงน่ะเลยတော်တယ်လို့တော့မထင်ပါနဲ့တင်ပါလေမောင်မိုးနဲ့ကိစ္စလေးချိန်ကြိုင်ဆွမ်းထားစေချင်တယ်မမေအဲ့လိုပြောခိုင်းတာပြောခိုင်းမှတော့တင်ရဲ့တင်ရအောင်ဆွတ်ဆွဲပါမယ်တင်ရအရင်မဟုတ်တော့ဘူးလေပေါင်းသင်းလေးဆန့်လာပြီခုဆိုယောက်ျားလေးတန်ငယ်ချင်းနေတော့အိမ်ပေါ်ရောက်လာတင်ရောဆွေးနေတာပေါ့တင်ရမမေလည်းအဲ့ရိုးရိုးနဲ့တန်ငယ်ချင်းပါအဲ့ရိုးရိုးတန်းတန်းနဲ့နောက်တော့ဆန်းဆန်းပြပြဖြစ်လာမှကြောက်ကြိုတင်ပြောတတ်တာပေါ့တင်ရအဲ့တော့မမေဘာမှမစိုးရင်လည်းမမေစိတ်မပူအောင်လို့တမီးနေပါမယ်။ဒီကလေးပေး။မမေတို့ကဆိုင်တော့ခဏနေပါအောင်မေနော်။ကိုကလေးနဲ့ကိုနော်။ဟုတ်ကဲ့ပါ။ဟဲ့တမီးမမေမစားရသေးဘူးလေတမီး။မမေဥစ္စာမလိုပါ။ရအမေရ။ကျွန်တော်တို့အခုပြောပြတဲ့ project ကိုကိုမိုးအနေနဲ့အေးချာလေးစဉ်းစားပေးစီခြင်းနဲ့ဗျာ။အဓိကတော့ကျွန်တော်တို့ကကိုမိုးနဲ့ကြိုးတူပူးအောင်လုပ်ချင်တာပါဗျာ။ဟုတ်ပါတယ်ဗျာ။ကျွန်တော်တို့ကကိုမိုးရဲ့ရေချောင်းယုံကြည်လို့ကမ်းလှမ်းနေပါတယ်ဗျာ။ကုခေမင်းကလေးတော့မလွယ်ပါဘူးဗျာ။ယောက်ျားလေးနဲ့အပြိုင်ကိုလိုက်ခဲတော့ခက်တာကျွန်တော်မှသမီးလေးမျိုးထားတာဗျာ။တို့လို့မဖြစ်အောင်ကျွန်တော်ကြိုးစားအောင်ပါ။ဟုတ်ကြည့်စို့
လမ်းကြောင်းပြောင်းသွားလိမ့်မယ်ကျွန်တော်ခုန project ကိစ္စဆက်ပြောဟုတ်ကဲ့ပါဗျာဟုတ်ပါတယ်ကျွန်တော်တို့အတန်ဒီနောက်ဆက်ဖြစ်လို့ကပြောအဲ့ဆိုင်ထဲမှာရှင်းရရှိနေလားရှိတော့ဟုတ်ရှိလို့လည်းဒီကြေးတွေနေတည်တာဟောအဲ့ဒီမှာပေါ်စီဝေးလုပ်ငန်းရှင်ပြောတဲ့စကားပြောနေချင်းအေဘရယ်ဝင်လာတဲ့ဖြစ်ဖြစ်ကိုသူကမြင်လိုက်ပြီးတော့အဓိကတော့အေဘရယ်ပဲအေဘရယ်ဝေဘာနဲ့ဝေဘာမှုတွေကကိုယ်ရှိတဲ့တရားဝေဘာနဲ့ကိုဘလို့မှသူ့ကိုပြန်မပြောနိုင်ဘူးဒါကတော့လူငယ်တဘာဝပဲလေလွတ်လွတ်လပ်လပ်နေလို့ရတဲ့အချိန်မှာနေမှာပဲအရေးကြီးတာကကိုယ့်ရဲ့လွတ်လပ်မှုကပတ်ဝန်းကျင်မထိခိုက်ပြီးရတယ်အဲ့ဒါကိုစောင့်ကြည့်ပြောနေမယ်လို့ကျွန်တော်ကစိတ်ဝင်စားပါဘူးဘယ်မှဆိုင်လို့မရဘူးပဲလူစရာပတ်ဝန်းကျင်နေတယ်ပတ်ဝန်းကျင်နေတယ်ပတ်ဝန်းကျင်တော့ဘယ်လိုဆိုင်ရုပ်တွေဒီပြည်လိုမင်းကြီးကိုဘကယူသားဒီပြည်ဒီပွန်ဒီပြည်ဒီအမြင်ရှင်းဒီဖြစ်စေဒါပေါ်လာမှုတော့ဆင်ခြင်အောင်အဲ့လိုပြောလာပြီအဲ့လိုဝေခံလာပြီဆိုလို့ရှိရင်ဧပြီတိတိမတိတိဧပြီနဲ့နဲ့ကိုဘကပြောနေတာတွေကဧပြီပြိပင်နေတာမဟုတ်ဘူးနော်ဧပြီနဲ့ပတ်သက်ပြီးတော့ဘာမှအဆုံးသင့်မဖြစ်ခြင်းဘူးဂုံတိကမထိခိုက်စေဘူးအဲ့စင်နာလည်းပြောတယ်အဲ့တော့လည်းနားလည်ပါဦးကျေးဇူးတင်ပါတယ်ရှင်ဧဘရယ်ရှိရမဆိုင်နဲ့တို့ဟဲ့ဘုံဘုံမကမမဘိုက်ဆိုင်ဘာလဲဘာလဲဆက်ပါတယ်ဟာတို့နားမှာစီစီရှိရင်တို့ဘာမှမမဟာကြာပြီစီစီဝမ်းကြိုက်ဘိုက်ဆိုင်ဘာမှမပြောဘူးတို့လေဘာမှမမလဲဆိုစီစီလုံးဝပြောက်ဘိုက်ဆိုင်လဲမာတော့မဟုတ်ဘူးမာပြမယ်ဒီမှာကွာနေတိုင်းစားတော့နေရိုးနေဟုတ်လားဘယ်မှာစားပါလဲဒီမှာစားမှာဒီမှာစားတော့နေဟောဒီကလည်းပတ်လိုက်ပါမင်းတို့လည်းဒီမှာငါပြောတဲ့စကားကိုသုံးတော့နားထောင်ဒီရန်စားတော့နေရိုးတယ်အဲ့တော့ငါတို့နှစ်ဖွဲ့ပြန်ပွဲတစ်ခုလုပ်မှာကွာနော်ရှုံးတဲ့အဖွဲ့ကနိုင်တဲ့အဖွဲ့စားကျင်တဲ့လောက်စားတာကိုရှင်းရမယ်အဲ့ကြောင့်မလို့လောဆယ်မမှားနဲ့ဘူးအော်အစီအစဉ်ရန်ကောင်းတာရန်ကောင်းတာပြန်ပလို့လဲပလို့လဲကဲသတိပညာမနေသားဆိုစိတ်ခေါ်လဲပြန်မဟုတ်တကယ်ကြီးဟာဒါပေမဲ့မိန်းကလေးဆိုတော့ကို့ထက်အားလို့ရတယ်လေအားတော့နားတယ်အားတော့နားတယ်စိတ်ခေါ်ရင်ဘွားမခတ်တတ်တဲ့ညီရလဲရှိနေတော့ကဲပြောပါကြဲကဲဒီစီအားပြန်မလဲဆိုတော့စံကျင်ပန်းနှစ်ခုအမြန်ဆုံးတပြိုင်တည်းဖက်လုံနိုင်အောင်ပြန်ဆောက်စလို့မပြိုင်တော့ဘူးဘာဖြစ်လို့လဲပြိုင်ပွဲကောင်းဆုံးမှာနားလေလေပြိုင်တော့ဘာလဲရှင်းပြမယ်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 ဥပမာဟာနင်းသမင်းစားပြီးသွားတဲ့အချိန်မှာသူတယောက်ကနင်းကိုသမင်းစားပြီးလားလို့နင်းနေလို့ရှိမှာစားပြီးအေးအဲ့ဒါပဲအဲ့ဒါပဲဟမ်အဲ့ဒါပဲအဲ့ဒီမိကောငါ့ကိုပြန်ပေးအဲ့ဒါဆိုငါမင်းပဲနင်းသမင်းစားပြီးလားစားပြီးပြီအော်အေးတော်တော်လေးရှုံးပါရှုံးပါတကယ်ကနှစ်ခုတကယ်လည်းလောက်လိုက်တာတွေ့ရဟုတ်ကဲ့ရတယ်အဲ့ဒါကိုစောက်ကြည့်တာအာအဲ့ဒါအဲ့ဒါကိုမလုပ်ဘူးလေလေးလေးရပါဘူးလေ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 းအခုစားတာပြီလို့ရှိရင်နေတန်းနဲ့ဝင်ပါလားဝင်ပါဝင်ပါဟာမအောင်လို့ဘာစားရနော်ငါတို့ပြန်မလားဟုတ်ပြန်မလားဟာမင်းမင်းတင်းဒီတန်းပြီးရင်အိမ်ပြန်မလားပြန်မအေးပြန်မအေးပြန်ရပြန်ရရှိသေးတယ်ပြန်ရပဲရှိသေးတယ်ပြန်ရငါမရလဲနော်နေဝတ်ထားအိမ်အနေအောင်မလားဟုတ်တယ်အေးဆောင်းဆောင်းဟုတ်တယ်ဘာလဲဘာလဲဘာမှမကြောက်ဖြစ်ရလားအော်ပြမေးမလားမေးမလားမေးမလားအဲနေဝတ်ထိုင်အင်ကြီးကလက်ရှိမလားဟုတ်တယ်အာဘာလဲဘာလဲဘာလဲဒါပေမဲ့ဒီနေ့ကျတော့ငါတို့ကနှစ်ခါနိုင်တယ်မေးမလားလူရတယ်မေးမလားလူရတယ်မေးမလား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 အမေဘယ်လိုဘလို့ရောက်လာလဲမင်းဦးလေးလက်ပို့လားအမေကြုံပြောမဟုတ်ဘူးဗျာမပြောတာဖြစ်လို့လေအမေကြုံပြောတာလာကြုံမရအောင်ဖြစ်သွားတာဗောမင်းမေးလာထိုင်မင်းမေးတာမထိုင်ပါဘူးမင်းသာအိန္ဒိယထိုင်နေရတော့ဘာလို့လို့လဲမင်းဘာလို့လို့လဲဟဲ့လားမင်းကိုရန်ကုန်ထွက်လိုက်တာခင်နဲ့အညီပညာတွေတက်စေခြင်းလုံးလို့လွှတ်လိုက်တာအခုလို့အပျော်ပါလုပ်တယ်ချိန်ဖြုံးမှုမဟုတ်ဘူးနားလေလားသူနှဲ့ချိန်မစားသေးလို့ခဏထိုင်နေရပါအမေအဲ့ဒါဆိုလေအိနေရနဲ့လူမြင်ကောင်းအောင်နေပေါ့ခုဟာမင်းတို့ကဟေးလာအားလာနဲ့ပတ်ဝန်းကျင်ထင်သေးစရာဖြစ်နေပြီအဲ့နေကျွန်တော်တို့ရဲ့တင်းနှံနေနေလေကောင်းလုံးနဲ့ဒီလိုပဲလွတ်လွတ်လပ်လပ်နေနေကြတာပဲ
အဲ့ဒါကိုနားလည်လို့ရတာဘာမှမပြောချင်ဘူးဟုတ်ပါဘူးအဲ့ဒါကိုအန်ဒီမသိဘူးမင်းတို့ကိုလည်းသိအောင်မဟုတ်ဘူးအန်ဒီသိတယ်အန်ဒီသားနဲ့ပတ်သက်တဲ့ဟာကိုပဲအန်ဒီသိတယ်သူ့ကိုဒီတိုင်းလွှတ်ထားတာမဟုတ်ဘူးအချိန်ဖြုံးဖို့လည်းမတင်တော့ဘူးသူ့ကိုသေချာဆုံးမလာတဲ့အချိန်မနေလို့ပြောနေရတာမင်းဘာလုပ်မှာကျွန်တော်ဘာလုပ်အောင်လဲမင်းမင်းစားစရာရှိတာကိုမှားစားမင်းခန်းထဲဝင်မှငါပြန်မယ်မင်းတို့မဟုတ်ပါဘူးကျွန်တော်တကယ်ချင်းနေပေါ့ပေါ့နေပေါ့ပေါ့စားဇီးရိုင်းမျိုးကြီးလုံးဝမဟုတ်ဘူးမင်းကျွန်တော်ဆုံးမလိုက်တာသူတို့တိတ်ခါကိုစော်ကားတို့မျိုးဖြစ်နေကျွန်တော်သူတို့အရင်မျက်နှာဘူးပဲဗျာအော်မင်းကတစိမ့်ပဲလိုက်ပြီးမင်းခန့်ပြောနေပေါ့ဟုတ်လားမင်းငြင်းမကြောက်ဘူးလားမင်းတော့မင်းအင်းနဲ့ကင်းကွာရတဲ့အချိန်ကဘလောက်မှတော့မရှိသေးဘူးဟမ်မင်းရဲ့ချိုးတယ်ပြောင်းနေဘူးအေးမင်းလိုလဲငါမလိုက်နိုင်တော့ဘူးမင်းချိုးတယ်မပြောင်းနိုင်ဘူးဆိုရင်မင်းကိုဒီမှာဆက်မထားနိုင်တော့ဘူးမင်းတောင်းကြည့်ငါနဲ့ပြန်လိုက်ခဲ့ရပြောင်းလိုက်ခလို့တော့မဖြစ်ဘူးလေဒီမှာကျွန်တော်ကသင်တန်းတွေတက်တာအဆအလုံးရှိတယ်အဲ့တော့ကျွန်တော်မင်းနေနေတဲ့ပုံစံမျိုးနေရအောင်ကလေးပြောကိုကလေးကိုတီးပါစေနော်ငါအလုံးနဲ့ပတ်သက်ပြီးရန်ကုန်အမြဲတမ်းလာနေရတာမင်းပုံစံမကြလို့ရတော့ငါညာမှာမဟုတ်နော်ဟုတ်ကဲ့ပါကျွန်တော်ကလေးကိုကျွန်တော်တည်ုံနေပါဦးဤနေရနဲ့လူမြင်ကောင်းအောင်နေပေါ့အခုဟာမင်းတို့ကဟေးလာလာနဲ့ပတ်ဝန်းကျင်ထင်သေးစရာဖြစ်နေတယ်သူ့ကိုဒီတိုင်းလွှတ်ထားတာမဟုတ်အချိန်ဖြုံးဖို့လည်းမတင်တော့ဘူးသူ့ကိုသေချာဆုံးမလာတဲ့အချိန်မင်းတို့ကိုပြောနေရတယ်။ဘယ်မဆိုင်လို့ပြောလဲ။လူစရာပေါဝင်ပြင်တယ်။ပေါဝင်ပြင်တယ်လေပေါဝင်ပြင်တော့ဘယ်လိုဆက်အဲ့လိုပြောလာပြီအဲ့လိုဝိမဲ့လာပြီဆိုလို့ရှိရင်အေးပဲတည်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 ကျွေးတယ်နဲ့ပြန်လာကြမခေါ်လားမသိဘူးဟိုဟိုသူရဲ့ဆက်တာဟမ်သူစီကဟိုဟယ်လိုပြန်တော့လို့ပြောနေဗာမတိကြဟိုပြန်မှာဆိုလို့မတိကြအောင်ဆောင်ဟိုပြောနေနဲ့မတန်ချင်လို့မရအောင်ငါမင်းဒီမှာရှိထားလိုက်ဟုတ်ပါဘူးဟိုစိုက်ရတာတွေ့တာတွေ့တာလေးလာဟမ်ဘာလဲပြောနေဟာဟိုမဟုတ်ပါဘူးငါနောက်တော့ပါငါနောက်တော့ပါဟုတ်ပါငါလေးနေဘူးသဘောရတယ်တူမတော်မှာပါလေငါ့ဝန်ကောင်းနေဖြစ်နေတော့မတော်မှာပါနော်ပြန်ပဲ။ဟုတ်တယ်ဟုတ်တယ်။ရပြန်လိုက်တော့ပြန်လိုက်။သူ့ဘက်ကစိတ်မပြောင်းဘူး။မပြန်လိုက်တော့။သူ့ဘက်ကမင်းကိုစားပြီးခိုးဆက်တယ်ဆိုရင်မင်းအခြေအနေကောင်းနေပြီ။ပြန်လိုက်တော့ပြန်လိုက်တော့လာလာ။မင်းကတော့မင်းကလေးတခါငားလာပါတခါလေလုံးနေလိုက်တော့။အော်အခြေအနေကောင်းနေပြီ။ဝါးဟုတ်ပါဘူး။ကြောက်တော့ကွာ။ဟော။ဘယ်လိုဖြစ်တယ်အရော။မင်းကမသွားအောင်လား။မင်းကဘာလို့ဆိုဘူး။ဟာ။ကောင်းပါတော့ကွာ။ဟောပေါ။နေခုမှလာမိသေးတယ်တောင်းမှန်နေတယ်။နေမယ်ပြောတယ်။နေဘာလို့တေချာဝင်မရှင်းပေးနေတာ။ပြောစမ်းပါမို့လေဟာမမေစုံနေတဲ့အချိန်မှာငါရှင်းပြရင်ငါ့ကိုရှင်းတယ်လို့ထင်မှာမဟုတ်ဘူးသူ့ကိုခံပြောလို့ပဲထင်မှာအဲ့ကြံပြတ်တာလည်းပူကြီးကုန်မှာငါ့ကိုနေချင်တဲ့အောင်တောင်းဝင်ပါမယ်ဟာဟိုအမေတော်လည်းငါရောပြီးတော့တောင်းဝင်ပါမယ်ခုမှတောင်းမှနေလဲပို့ပဲငါတို့အသက်လူကြီးပြောဆိုခံလိုက်ရဘူးကဲပါဟာနင်းတကယ်စိတ်ဆိုးရလဲမဟုတ်ဘူးနဲ့အဲ့လောက်ကြီးလုံမှာပါနဲ့ခုမှငါတကယ်စိတ်မဆိုးတော့နင်းမပြောဟာနင်းမဲသူ့စီဖုံးစားဆက်တာလေဟင်အားလေအဲ့အိရှာမင်းများထွက်တောင်းဆက်တာအကောင်းဆက်တာမဟုတ်ဟင်နေနေကစိတ်ဆိုးရဆိုလို့ရှိရင်နေကိုလိုက်နေမှာမဟုတ်နေမီကိုတိုင်ပြီးနေခိုင်းမှာဟုတ်တယ်အဲ့ဆက်ပြဿနာရပုံကြည့်ရမှာပေါ့ဟဲ့အဲ့တော့ကျေးဇူးတင်ပါတယ်ဟာအခုနေချင်တော့ငါဒီတော့ပြီးတောင်းမှာပါတောင်းပါပြီဟိုလေလောက်နေနဲ့ဒီနေမကောင်းအောင်
အဲ့ကြောင့်ငါပြောပါလေပြီးခဲ့တာညှိလိုက်ပါတော့လို့ဟုတ်ပါတယ်ဟာငါတို့လည်းအရင်လိုပဲပြောရှင်းရှင်းပြန်နေအောင်နော်တောက်ပါပြီငါအိမ်ကြီးရမယ်နေတော့ငါဘာမှလာစားမလို့တန်းနေသွားတော့ညောင်းလိုက်ကောင်းလိုက်ဦးမင်းတို့ရလိုက်ကောင်းလိုက်ရလိုက်ကောင်းလိုက်ရလိုက်ကောင်းလိုက်ဟာအန်တီတို့ရောက်လာပြီဒါမမေကလေအန်တီတို့လာမယ်ဆိုလို့တမန်လုံးအပြင်ဘက်ကပြီးချက်တာသူကဒီဘာမှမချက်သေးဘူးအမေအမေတယောက်တည်းမိဘကိုကြောင်းထဲမှာတနေုံတနေကချက်ပြုတ်လုတ်ကန်နေရတာလေတားရဘာများခေါ်ရလဲငါမပြောဘူးလားနာတားတွေမွေးထားတဲ့အမေတို့ကဒါကြောင့်မလို့လေခင်ခင်ကတမီးလေးတယောက်လာလူချင်နေတာဆက်လာတယ်ဒီလိုပါပဲဆက်လာလေတားလေးတယောက်လူချင်တာတူတယ်နော်မင်းဟောတမီးလေးရှိပြောအမေကနောက်ထပ်တားလေးတယောက်လူချင်တာဘောတမီးရဟမ်ခိုင်းရတယ်တမီးလေးခိုင်းလေးဟောတမီးထိုင်တားတို့စကားပြောနေကြတာတမီးနဲ့စကားပြောနေကြတမီးလေးနောက်ပြန်မှာလုပ်တယ်လက်ဆက်မပြတ်သေးဘူးခင်ခင်ကိုလဲလိုက်မယ်လေမင်းကဘိုင်းဖောက်ပြီးတော့လောက်ပါမလားတော်ပဲလဲလိုက်လာဟိုအေးနေလို့ရလေတားကြီးတားကြီးမြားအမေတို့ဝိုင်းပူလုံးလေနာဟုတ်ကဲ့ဟုတ်ကဲ့မင်းဒီမှာမင်းဒီလက်ပါနားဆုံးဟုတ်ကဲ့ကဲ့ဧပြီခொနဲ့ကိုဖုန်းစတဲ့ကိစ္စလေဧပြီတညာပြတဲ့ကိစ္စဧပြီအဲ့ဒါခုမှဘယ်လိုသဘောထားလဲကောင်းစင်ကျင်လုံးပြောရပဲဟာမှတ်ထားပါတော်သေးတော့ဘောဒီဘက်စီထဲမှာဒီမျိုးများမြင်သွားမလားအခုလိုသိလိုက်ရတော့လေမှန်တော့ပါခဏဟဲ့မနဘာလဲလုံနေလဲငါအင်းရှိရောက်နေဟဲ့ဘာလုံနေအနေနဲ့တွေ့ရင်ဟာနမေးပါလာတယ်ဟဲ့အဲ့ငါမသိဘူးငါနေနဲ့တွေ့ချင်တယ်ပြောစရာရှိရင်နေထွက်ခဲ့ရောက်ဘူးလို့နေပြန်တော့ဒါပဲဒါပဲဘာဖြစ်တာအော်မားတယ်ပါအရင်ကြီးမအနေနဲ့တွေ့ချင်တယ်ကိစ္စရှိတယ်အတိအကျပြောလို့မရအိမ်ထဲဝင်လာမှာနော်ဒီကောင်ပြတ်တနာပဲဘာဖြစ်နေလဲဘာစင်ပြဖြစ်လို့ဘာလုပ်လဲဟိုကောင်ထွန်းတော့လေဒီချာရှိရောက်နေပြီဒီရှိရောက်နေဟုတ်အမ်မင်းရလည်းပါလာတော့တွေ့လို့မရဘူးဒီရှိရောက်နေမှာတော့ဒီတိုင်းတို့ပဲရမယ်တော့တွေ့လိုက်မလားကိုယ်လည်းကပြောပါလာပါထားဒီမှာဖြစ်ချင်နေငါ့ကိုကြိုမဟုတ်နေတော့ငါသွားစီရရှိကိစ္စရှိလို့လာခေါ်တာဘာလဲပြောဘာကိစ္စကွန်ပျူတာပြောက်ဝဲသွားမလားလိုက်ကြည့်လားဟုတ်အဲ့တော်တော်ရေးကြည့်နေလားဟာရေးကြည့်ရပါဘောငေါ့တက်နေတဲ့ကွန်ပျူတာတင်တယ်ငါမသိသေးရလေ့လာမလို့လာသွားမယ်လားမိမမျိုးရောဝင်ခေါ်အောင်ပါလာပါအောင်သွားမယ်ထွန်းတော့မလိုက်လို့ပဲဖြစ်မိမပါလာတယ်ဘာဖြစ်လဲမိမပြောလိုက်ပါကွန်ပျူတာကျန်းသွားမယ်ဘာဖြစ်လဲမိရလဲนี่อะไรที่ပြောอ่ะสัวไม่ค่ําน่ะเต็มไล่งาทีนี้ไปไม่ตัวอ่ะดิบ้านนี้เลยชื่อจินในสันดาตะคู่อะตีนแจซีซั่นน่ะมึงรู้หนูเนี่ยอีจิ้นหมดกูว่ะปิ่นตินล่ะลุบตินน่ะสินซาอัปปี้มาลุบไอ้อ่ะมามึงรู้อีจิ้นขึ้นมาเนตู่อะตีนแจขอว่าหลูตู่เด้บาติกขามาไม่ถีไกกูบาปยัตนามาไม่ชื่อหลูมึงเถียนขอว่าหลูยาตู่อ่ะไอ้เราสินซามาสินซาอยู่ตู่เนี่ยไล่ตินเนี่ยถึงไล่มาไม่ไล่ตินกูสู่ตู่หนีแกมาကိုပြောချာယူခြင်းမရှိဘူးเนาะညီမတို့ကြားတဲ့အကောင်ဆုံးအဖြစ်တစ်ခုကိုရှာပေးတာဒီနေ့မလုပ်မှလဲအပြည့်မယ်ကျေးဇူးပါကမောင်ရပါလေအလိုလိုက်တော့အမိုက်စော်ကစားတန်းသမီးမျိုးမှာပါတယ်သိတာဟောငါ့အမေကငါ့ကိုအဲ့လိုတဟောင်းမပြောဘူးငါပြောရပါဖြစ်တယ်မနေ့နေ့ရလုပ်ရကတော်တော်တရားလွန်နေမလိုမအောင်ငါဟိတ်လူနေရင်လာအောင်ကြိုက်တာမဟုတ်ဘူးသူကနေရဟိတ်လူရင်ရောက်သွားတာတကယ်တော့နာနင်းငါမဟုတ်ဘူးဟွန်းဒါပေမဲ့ငါနေသိခါကြောက်အောင်တော့ပြဿနာကြီးကြီးချင်မလုပ်ခဲ့ပါဘူးမနေဟိုကကိုမုံမြင့်နေတယ်နင်းတော့တစိုးတစိုးဆက်ရမရှိတော့ပြဿနာအလောက်လေးနဲ့ပြီးသွားတာဟိုကလူကြီးစိတ်ဝေးထားတော့တော်သေးရပါနေရဟိတ်လူသိချင်ချင်သူရဲ့စိတ်နဲ့သဘောထားအထင်မကြီးလို့မှမြင်အားဟဲ့ကောင်းပြီငါလည်းနင်းကိုခင်လို့သူပြဿနာမျိုးဖြစ်သွားအဲ့လိုမျိုးနောက်မဖြစ်အောင်你老丁是个孙子来的。我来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 。爸你。你别跟他表情心不累一路为什么爸呢你一路表情来表情出大路呀。好没呀。老子别跟他你这不记得吗说是一点心还无高呢。你要我靠背你来了。你让我救到你。呀。你哪天来来来。来吧宝贝。
Nek lai sama. Nek kuna sekarang ngamnya nak tu cari jawab ya. Hmm. Hei, ni mana mah jawab ni? Ha? Nek jawab saya siapa ni? Mingli ni mana jawab mah jawab ni? Ni ngamnya nak jawab ya, jawab sama. Hei, ni nak apa no? Ama, dia di sini. Di kong ni objek mana? Di kong ni objek mana? Hei, bre, ni lono apa no? Mama lono dengan ini mama yang ni. Kau sekarang punya cipio ah? Ha? Cipio ni apa? Betul apa sih mereka? Xiao Lian lah, Xiao Lian. Hei, bre, dia apa wah? Ah, okay, ini nang jalan. Alu nang jalan lah, kau ni. Ini tu ibu anda mah lulus sekolah ni, kau belajar ni sekarang belajar macam ni ya? Kau suka jangan apa belajar sih lor? Kau easy belajar ni, kan kita nak tahu. Oh, nak kau ni nak jangan ni, semua anak di sini ada. Belajar sih di mana belajar ni? Kau belajar ni sekarang di bawah ini belajar lor, kau belajar macam mana upaya tu? Cuma aku tu. Ni wah, ibu. Hei, balut apa? Hei, ni mah easy sekarang belajar, ni apa dia? Tanya apa dia? Mee ibu anda nak jangan bongsa belajar, lawak aku mah belajar. สุจาตน์มาเลยอ่ะอ๋อไม่บอกอ่ะอ้าวเปล่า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 เ
ရပြီတဲ့ကိစ္စမှာကိုယ့်ဘယ်လက်မလုံးဆိုရင်တော့လောက်လွယ်မယ်ကိုယ့်ဘယ်လုံးလုံးကြီးကြီးဖြစ်သွားတော့လောက်ကန်ခက်သွားတာပေါ့အမငယ်လို့ပါလို့ရှိပါတယ်ဒါခုနပြောဆိုကိုယ့်ဘယ်လုံးလို့ရှိရှင်းနေသေးတယ်လို့ရှိရင်မိကြည့်ပြင်မယ်လေအမငယ်ရမြတော့နော်ရလာမဆိုင်နဲ့လူတို့ကပေးနေတယ်။ဟာဒီကိစ္စငါ့မှာတိလို့မဖြစ်ဘူးလား။အခုကိုမိုးမင်းကဒီညကတော့ခေါ်တာ။ကိုကလည်းမင်းကိုမိတ်ဆွေတယောက်လိုသဘောထားကူညီမှာပါ။အာမခံရဖို့အဓိကပဲ။ကိုမိတ်ဆွေရှင်နေတောင်းလဲကိုအများဆုံးတင်ပေးထားပြီ။နော်စိတ်ပူနေလဲ။မာဒီကမှဘလောက်နေလဲ။ဟောနင်းလေကိုမိုးမင်းကကူညီနေရဲ့။ခဏတော့တိခံနေရတယ်နော်။ဒီထဲမှာပြက်တယ်နော်ထောက်ချက်စင်တယ်နော်။အေးပါ။အဲ့ဒါဘာမှမကုန်နဲ့အနေနဲ့လည်းနေနေနဲ့ဇင်းမျိုးကြည့်ပြောထားနိုင်မယ်။ဒီထဲမှာနေရောက်နေဆိုတာမသိပြီးရောမလား။ဟောပါ။ဘုန်းနဲ့ကျန်တာဖြစ်ခဲ့တယ်။ဘုန်းခွဲပေါ်။ညှိနှိုင်းမှုလာတယ်ဆိုရင်တော့ကျွန်တော်ခင်ဗျားကိုအချိန်မပေးနိုင်ဘူး။ကျွန်တော်သားအချိန်ပေးနိုင်တယ်ဟုတ်လား။ဒီကရတဲ့ချက်မရတဲ့ချက်ဖြစ်။ဟုတ်ပါပြီ။ဟိုသူ့ရဲ့အချိန်ကိုဆောင်းဝဘုန်းခွဲပြောတယ်။တဝင်းကြီးပြောတာအောင်းကိုကြည့်ရတာကတော့ပြင်း။တူသားတစ်ခုဖြစ်တော့အဲ့ကောင်ထောင်ကြတယ်။ဟိုရဲ့အဲ့ကောင်ကတော့စစ်ကိုတိုင်းကြောက်တာ။ဟိုကုရုံဖြစ်နေတာဘာလို့လဲဆိုတော့ဟိုစီးပြက်ကစ်ဆိုလို့ရှိရင်ဆံဝင်ကျန်းပြစ်တာပေါ့။ဟိုကျွန်တော်ကုကြီးမဆောင်လို့ပြောတာပေါ့။အခုတက်ပါဦး။ဒီလိုပြောလို့ဘယ်ရမလဲဗျာ။ဒါရခေါင်းမှထိတာ။အတိတ်မိသွားရင်ဦးလုံးကျော်တို့ပြတာလူလုံး။ကိုကြီး။ကိုကြီးအဲ့ဒါစိုးရင်လုံကဲနေတာ။ကျွန်တော်ပဲအဲ့လိုဖြစ်မဲ့သူတယောက်ဆံဝင်ဒီတိုင်းပြင်မထားပါဘူး။ကိုကြီးစိုးရင်လုံကဲနေလို့ဖြစ်တာပါ။အဲ့လိုစိတ်ကူးလည်းမရှိပါဘူး။ဒီစကားတွေကခင်ဗျားတို့ဘက်ကတတ်တာဘာပြောနေလဲ။ကတ္တနာတခုဖြစ်သွားပြီဆိုလို့ရှိရင်တော့အဲ့ပြဿနာကျေလည်အောင်ဘုရားတစ်ဖက်ညှိကြတယ်အဲ့ပဲကျွန်တော်လာခဲ့တာဟေးကျွန်တော်အင်ဂျင်နီယာဆီမဆီမဘာအင်ဂျင်နီယာဘာအင်ဂျင်နီယာဘာသာအင်ရှာဆီမဘာရအင်လေဘာမှမဟုတ်ပါဘူးရှင်ဆိုရင်မှလေအန်ဂျီလိုရှိရင်အောက်ထောက်လိုက်ပေါ့ဘာလို့မင်းအဲ့လိုခေါင်းကိုလှက်လှက်ထထအန်တော့လေမင်းကောင်ထိတာပုံမူးလာလေခေါင်းကဒီစီရာကောင်ကြည့်တာလက်ချက်တော့မထုတ်တော့သုံးချက်သုံးချက်သုံးချက်လောက်နဲ့တော့ဘူကြီးပြောတော့ဖြစ်တယ်ခင်ဗျားရှိမှအန်ဂျီလိုခင်ဗျားမြင်နေဟုတ်ခေါင်းထိထားတဲ့တိုင်ကအရင်ပို့ဆိုရည်ညာဟုတ်ရှိခုလေညာသူအန်လိုက်ကိစ္စလည်းတော့ဒီစမောက်ပြီးလိုက်စမောက်ပါရတယ်ဟောဆရာကလည်းပြောဆွေးစရာရှိဘူးလေ။ချင်းနေအောင်လားအမှတ်ဖြုတ်လို့။ဒီလိုဖြစ်တဲ့ကိစ္စကဘယ်သူမှလည်းဘယ်သူမှလည်းဆိုတော့ပြောရတယ်။
တက်ကနာတော့အမှန်ဖြစ်ပေါ်အကြည့်ကြည့်။အညီလေးနေတဲ့ကိုကိုချိန်မှာအေဘရယ်ကိုခေါ်လိုက်။အေဘရယ်ဒီရောက်လာတော့ဒီကကြည့်လို့ရှိတယ်။ဒီလေးတွေကမှန်ပါတယ်ဆိုတော့ဒီပြန်ရှိတယ်။ပြောရရင်ကိုဖုန်းဆက်ပါလား။ဟဲ့။ကျွန်တော်လည်းအဲ့လိုဖြစ်တာပေါ့။ဒဏ်ရာဖြစ်တာတော့မကောင်းဘူးလို့ဖြစ်တယ်။ပြီးခဲ့ဒီစားပြီးပါလား။အမေလောက်ခဏငါပဲကြည့်နေမယ်ကွာ။ဖီရယ်။ဟာရောတက်တာရှုပ်။ဟုတ်တယ်။ဒီနေ့တည်းကထပ်ပြီးတော့မရှိပါဘူး။ကျွန်တော်ကြေးရောက်လို့လာတယ်။ကိုကြီးနေနဲ့ကြေးရောက်ရောရက်စက်မှလိုက်တက်ကထိုးလို့မယ်ဆိုရင်သူဒီစီးမတက်လဲစီးအောင်လို့ကျွန်တော်ရှင်းပြလိုက်တယ်။ဟဲ့။ဘာမှလုပ်ရမလဲ။ဘယ်လိုလဲတော့။ဟေး။ဒီစားဟောအောင်များတောင်းနေမယ်ဆိုရင်ကျွန်တော်ရက်စက်ကနေမှတိုက်ထုတ်ပြီးသိကြတယ်နော်အတိတ်တည်းဒါနဲ့ပတ်စံကဘာလဲပတ်စံကဘူးလို့ဆိုအခုလက်ကထုတ်ပြီးမယ်ဆိုရင်သူ့ရဲ့ဒီစေးကိုတကယ်ဇေယျကိုကျွန်တော်အောက်ရက်စက်ရှင်မှာပြောရတယ်အဲ့ဒီစေးညာကျွန်တော်ကုန်လို့သူ့ပေးပို့လိုက်ကျွန်တော်အဲ့ရှင်လို့ကိုကြီးမင်းကကြာဆောက်တယ်ကိုကြီးဆက်မှာတော့ရှုပ်တဲ့ကောโรบักกะลัดจู้ยินลัดจ้ะเฉยจู้ยินเฉยจ้ะตีนจู้ล่ะတော့မင်းတို့ဘာလုပ်လိုက်ဆောက်နေတာဟောလူလဲจู้จ่อလို့မရဘူးသေးလဲจู้จ่อလို့မရဘူးအခုဟာသေးจู้จ่อမှုဟဲ့အောင်နေသုံးပါလားကိုအကျိုးစီးပွားအောင်မကြည့်ဘဲနဲ့ပရာဟိတအဲ့လောက်ကိုတကယ်လုပ်ပေးနိုင်တဲ့လူပဲကျမရွေးချယ်ညရဲ့ဇန်ခီဘဲကိုသွားခြင်းစလဲသင်းညိုင်းငုံးကိုသွားပေါ Okay, let him okay, let him okay. I can't get, yeah, yeah. Thank you. Thank you. Wow, get my. Do you make us say that? She had just set up your mama. Can you make your mama? Maybe it is a tune. Let me up in face the tone. ညံများတဲ့လောက်လူရွေးတဲ့နေရာမှာလည်းမှန်တယ်။ငါမတို့ရွေးလို့လေ။ဟဲ့ကိုမိုးလိုလူမျိုးရွေးလိုက်တာလေ။ဘာရှောက်ပြောနေ။ဘာလဲ။ဟိုထွန်းထွန်းကိစ္စမှာကိုညီတောင်မို့ကိုမိုးကိုရွေးလိုက်တာမှန်တယ်လို့ငါပြောတော့ညမာလီတွေးတာလေ။စောစီးရတိတိဆုံပြောပါ။ငါပြောမှန်းလေ။ဟဲ့ငါပါမားလို့ဟုတ်တယ်ဟုတ်တယ်။ तू မမားဦးမလားနင်။နင်ကဘလို့ဒီပဲမျိုးတွေးလို့အဲ့လိုဖြစ်သွားတာ။တော့ပြီနင်ငါ့ကိုလာမဆန်းတော့။ပြော။မင်းမပြောလဲရပါတယ်ဟဲ့တငယ်ချင်းရင်းနေမှာဒီမှာအချိုးကိုတီးပြီးတော့ဒါမဲ့ဘာပဲဖြစ်ဖြစ်ပေါ့ဟိုနီကူညီတောင်းတာမှလို့ထူးထူးဒုက္ခမြောက်ပါလေကိုမောစင်နာပြင်းနဲ့ကူညီခဲ့တာလည်းပါတယ်နော်ထူးထူးပြဿနာဖြစ်တဲ့ကိစ္စမှာကိုမောဝင်ပြောကူညီတာမင်းတို့ဆိုင်ရဘယ်လိုမြင်လဲဟမ်နီဘာအမီလားငါသိချင်တာဟာထူးထူးနဲ့ပတ်သက်ပြီးတော့သူတကယ်ကူညီခြင်းသိရှိလို့ကူညီရလားဒါမှမဟုတ်ငါမျက်နှာကြောင့်မဖြစ်မလေကိုညီရတာအဲ့ဒါသူ့မျက်နှာကိုလို့ဖတ်ခိုင်းတာဒါများဟာအဝေးစဉ်းစားကြမလို့ပါဘူးကိုမိုးကထွန်းထွန်းတကယ်ဒုက္ခမြောက်စီစီလို့ तू ကလူရောစိတ်ပါကိုညီခဲ့တာလေဟိုနေကိုညီတောင်းလို့ဆိုပြီးတော့ကိုညီတဲ့ပုံသူ့မျက်နှာမှာလုံးဝမပေါ်ဘူးနော်တဲသိနေပါလားဒါလေနေသိကျင်တယ်ဆိုလို့ငါရှင်းပြရသေးတယ်လေနော်ဟုတ်တယ်နေသိကျင်တာကိုငါတို့ကပြောပြီးသွားပြီအဲ့တော့ငါတို့သိကျင်အောင်လည်းဖြေရမယ်ဘယ်ကဘာလို့သူ့ရဲ့စိတ်မှောင်သိကျင်တာတေချာပြောရမယ်ဆိုရင်တော့ငါလည်းမသိဘူးဟာရှင်းသွားပါပြီရှင်းသွားပါပြီအဖေကလေနင်းရဲ့စကားပေါ်မှာရှင်းသွားပြီငါမှဘာမှမဖြစ်ပြောကြမလို့တော့ဖေအရေးကြုံလာရင်အားကိုးရမယ်သူကဘာလုပ်လဲဆိုတာနင်းရဲ့အုံနောက်ကနင်းစီကို message ပို့ပြီးတော့ဟုတ်တယ်မလားဒီလူစစ်စံအမွေမင်းနဲ့တွေ့ကျင်လို့ရစုံဖြစ်ရှာဟောလာညစ်တယ်အဲ့ဒါဘုန်းတယ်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 ကျန်ကြီးလေးပြောပါကိစ္စဟိုကျွန်တော်ကိစ္စကြီးကိုလိုက်ကူညီပေးတာကျွန်တော်ကျေးဇူးတင်ကြောင်းပြောချင်လို့ပါဟောညီလေးရောက်ပါတယ်ဒီကိစ္စညီလူကလာပြောစမ်းလို့ဟုတ်ကဲ့ဟိုနောက်ပြီးတော့ကျွန်တော်အခုဟို reference ဆိုရာကိစ္စလေးတူရှိလို့ပါကြောအခုရဲ့ကျေးဇူးတွေကိုကျွန်တော်ဘယ်တော့မှမင်းမမဟုတ်ပါဘူးဒါပေမဲ့ဒီပရိကိစ္စမှာတော့မျက်မျက်တတ်တာပဲစဉ်းစားပြီးစီချင်ပါတယ်ဒီ
ကျွန်တော်ကြိုက်တယ်ဟုတ်ပါတယ်အခုတော့နှစ်ယောက်ကိုမိဘရဲ့သဘောတူတာဆိုတော့ကျွန်တော်သိပါတယ်အဲ့ဒါကြောင့်ဧပြီလပိုင်ဆိုင်ခြင်းနဲ့နေရာမှာမိဘရဲ့ပရက်ရှာကိုမယူဖို့ကျွန်တော်ပြောချင်တာပါလူကြီးတွေသဘောတူတယ်ကိုလက်ခံနေလို့ရှိတယ်ဧပြီလကလည်းမင်္ဂလာဆောင်ပြီးတော့အခုတော့လင်းလာချောက်ပါလို့ရှိတယ်ညီလေးမျိုးနဲ့ခွင့်ယူတယ် ဟိုဆိုရဲ့ဒီပြပြထားပြတာပါအဲ့ဒါဆိုတော့ကျွန်တော်ရပတ်စုတဲ့ကိစ္စကိုလက်ခံလိုက်ခဏလေးပေါ့ညီလေးကလာတယ်ကိုလုံးကလာတယ်ဒီစကားကြီးပြောတယ်ညီလေးပြောတဲ့စကားကြီးကဘာကြီးလဲကျန်ဘာကြီးရဲ့ကိုပြောတယ်ဆိုတာညီလေးကိုညီသိ ညီလေးပြောတဲ့စကားတွေကိုပြန်စဉ်းစားတယ်အဲ့တော့ညီလေးကကိုယ်ကိုပြန်ပဲတယောက်လို့သဘောထားလိုက်လာပြောနေတာမိမတို့ရောက်ရောက်ဖို့အတွက်ညီလေးနဲ့ပုံနဲ့ပြန်စားတယ်သူ့မှာလုံးဆန်လို့ပြန်ရှိတယ်ဒီရွေးချက်ဥတီချက်ရင်းမှန်းချက်အဲ့ဒီအောင်မြင်လို့အဲ့ဒီအောင်မြင်မှုပုံမှန်မှာမိမတို့ရွေးချက်တာနည်းနည်းကိုလည်းတိတိကျကျမိမတို့ရောက်လို့ရောက်တော့ ကြည့်ကြည့်တာကကိုတို့ယူတဲ့မိမသူ့ရောက်ကြပေါ်မှာအာကိုယုံကြည်စိတ်ချတယ်ဆိုတဲ့စိတ်အဲ့စရှိဘူးဒီကနေ့ပြန်ပြန်ပါဒီကနေ့ပြန်ရမှာကို့ကိုပြန်ကိုလည်းတယ်မြေကိုညီလေးလည်းမပြန်ဘူးဘယ်သူမှလည်းမပြန်ဘူးကိုလည်းကို့ကိုပဲပြန်ဒီလားကိုပြတော့ပေါ့ဟုတ်ကဲ့ ကျွန်တော်နားလိုက်ပါတယ်ကျေးဇူးလက်တင်ပါတယ်ကျွန်တော်ခွင့်ပြုပါတယ်အေးတွေ့လာမှာမို့အဲ့ဒါမင်းကြောင့်မင်းအခွင့်အရေးပြီးလို့အဲ့ကောင်ကြီးလောက်တင်ရဲနေတာကွာဆိုင်ပါဦးဗျာအခွင့်အရေးနဲ့ပါဆိုင်လို့လေလူငယ်ပဲလူငယ်ဆိုတာလူငယ်တိုင်းလူငယ်နဲ့ပါအခွင့်အရေးရှိပြီသားအဲ့အခွင့်အရေးတွေသူတို့ယူတတ်ဖို့ရေးကြီးတယ်ဟုတ်တယ်မလားသွားစမ်းမကွာကို့ကိုစိန်နာခေါ်တဲ့လူမျိုး
ไม่รู้จริงเปลี่ยนๆไม่เปลี่ยนๆมึงพูดก็เสร็จหมดแล้วเนี่ยดิมาอ่างตามมาอยู่ท่าล่ะฮะนี่โหดดิมานี่ไม่ส่งโหพ่อเหรอแกนี่ต้องตั้วนี่จ้ะอ่ะสุดแล้วนี่ต้องเว้ยเนี่ยๆๆมานี่ก็เจอเสียชื่อแล้วจะเอาเชิญน่ะอ่ะไม่มาเลยไม่เปลี่ยนไม่ใส่ล่ะพี่นี่เบรนี่ก็ฉิดดิ มาดีกว่าเบี้ยวงาสีเสียงอีสกาวอีซีซีมาเบี้ยวมั้งลูกแต่ไม่เชื่อเนี่ยมึงเบี้ยวมันไม่ผิดหรอกงากูเบี้ยวเลยไอ้เบรนี่งาสีสวยละสีมันสวยสวยเลยชาเมงลี่เบี้ยวดู สร้างอยู่ไหมพามันยาวไหมอะไรอย่างเบี้ยวเนี่ยฮะนี่เนี่ยมาชี้อะไรไม่เข้าเบี้ยวอันนี้เล่นเหล่าไหมอันนี้เนี่ยเด็กเบี้ยวอันนี้เนี่ยมาไปงาพามันหรออาจจะเนี่ยบ่เลยเนี่ยไปสั่งนี่ส่วนนี้เราจะคู่จีฮึเราเดาว่าฮะเราจะคู่จีหรอในภาษาจีนเบี้ยวที่จะสกัดเบี้ยวอย่าลาพามเลยนะคุณภาษาเนี่ยกูสั่งเลยที่เบี้ยวแกนี่ยังคู่กันไหม มาดิเอ้ยนี่ว่ากูยิ่งจ้องจ้าสิลูกถ้าเราไปสั่งจริงเหรอฮ่าไม่เข้าเบาเนี่ยเลยนี่ว่าทารุ่ยพี่ยามลูกอ๋อเส้นเดียร์นี่ไหมเฮ็ดแต่เนี่ยแต่เนี่ยอยู่เลยอ๋อเฮ้เฮ้บ้าเลยอยู่บ่มาหมดอ่ะอ๋อยาวมั้งลูกเฮ้นอนเนี่ยงามมั้งหมดจ้ะอ๋อนี่ฮะเลยนี่ว่าพี่ยามเอาอ่ะเสียชัวร์จ้ะนี่ฮะเต็มอยู่บุกเลยนี่มีมาดิอะไรเป็นเต็มอยู่เสียตัวเชี่ยมนะอ๋อเราเอากูยิ่งจ้องจริงเลย เนี่ยฮะอันนี้ใช่เลยไม่รู้ยังไงหรออ้ายยาวกิจสารเต็มยังอันนี้ใช่เอ็มมาแล้วหรอจ้ะโอ้กูยิ่งมาเหรอกูดิลูกพี่สิยาวเนี่ยสวาลีสิชาเลยมึงมาพี่มาเหรอกูว่าอันนี้ใช่ไหมกูไปมาเหรอกูเอ็มมาดิงาโกในงานจ้าตัวแม่กิจสารเอ็มพี่แม่กิจสารกูทะเลยังมาสิมีมาพูดมาเนาะข้าเนี่ยว่าฮะไม่รู้ว่าใครพี่ทำมันดิงาตัวสัตว์เดียวกันกังวลมาอ๋อเนี่ยเลยกูยาวกิจสารตัวเราไปแต่ชาติกิจสารเราไปปะ
ကိုကြီးကဟာငါအိမ်မှာပြောခဲ့တယ်။ April ကြီးတော့အဆင်ပြေပြီလို့ပြောခဲ့တယ်။တော့လုံးပါရဲ့။ကဲအေးလားအဲ့ဆိုငါလိုက်ပေါ်မှာ။ဒါနဲ့မင်းတိတော့ဖြစ်မှာ။နင်တော့ပြောင်းနေတယ်။ပြောပါဦးလို့ပြော။ခဏလေးထိုင်ကြပါဦးနော်။ဒိုကြီးကရောင်းဝယ်ကိစ္စရှိလို့အပြင်ခဏသွားပါလေ။အမားတို့လာလို့ရှိရင်ခဏဆောင်ပေးဖို့ပါတော့မယ်။အမေဆောင်ကြောက်မှလားမသိဘူး။နင်ကိစ္စလားနင်မဆောင်နိုင်ဘူး။ဟုတ်ကူဟိုမားလေအခေါက်ဆေးကပြရမယ်အဲ့တိုးခင်သွားပြပါဦးမယ်ဟာနေကိစ္စတွေပဲဟုတ်တယ်ဟာနေ့စီလာလို့ငါမကိစ္စတွေညားနေလာတာအဲ့ငါဘာလုပ်ပြန်မတိုးခင်သွားပြပြရမှာမဟုတ်ဘူးတိုးခင်မြေမြေနဲ့ဒါလေးလာဩဒီရောက်မှပြစ်စုငါယူထားပြီးတော့အနီဆောင်ငါထိုင်ဆောင်ပြရမှာမင်းကသဘောပေါက်လွယ်သားပဲဟွာလေငါရင်ကကိစ္စတွေအစင်မျိုးတွေမြင်းပေါ်မှာမှုတည်တယ်အားကိုးပါတယ်နော်နော်နော်ဟဲ့ရှောင်းနေမဟာရတော့မနော်ကြွကြွအမကနဲ့ထိုင်တော့ကျွန်မနောက်ဘက်မှာလှုပ်ရှားချင်လို့သွားလို့လဲအလုပ်ကိစ္စကြီးမပြတ်တာနဲ့နည်းနည်းကြာသွားတာတူဟုတ်ရပါတယ်အနေစံအနီစံကိုပြောထားတဲ့ကိစ္စဒီကိုသမီးလာတာသမီးမေသိလားအော်မမေကဟိုအပြင်သွားလို့မပြောခဲ့ရဘူးအန်ဒီချီချီနတ်နတ်မှဖြစ်ပါမလားလို့ပါအော်ရပါတယ်အန်ဒီဟိုတန်ရချင်းအကူညီတောင်းလို့အကူညီပေးတဲ့ကိစ္စပဲဘာပြဿနာမှမရှိပါဘူးအန်ဒီဒါလေးကြည့်ကြည့်ပါဦးစင်တယ်လေးတည်းရတော့မဆိုးပါဘူးကောင်းပါဒီလိုပစ္စည်းမျိုးဆိုတာတော့ချက်ချင်းအယောင်းဝယ်ဖြစ်ဖို့မလွယ်ဘူးသမီးကိုကြိုက်စေရဖို့ကတကယ်လူချင်းနဲ့လူနဲ့တွေ့မှာဟုတ်ရပါတယ်အနေစားဟိုကောင်းတယ်လို့သာစီစဉ်ပေးပါဟုတ်ဒါပြင်ဒီပစ္စည်းကထားခဲ့မှာလားဟုတ်အနေစားကိုပဲအထားခဲ့မှာလေဝယ်တဲ့လူနဲ့တွေ့ပြီဆိုရင်တော့အနေစားနဲ့မျိုးမျိုးဆက်သွဲပြီးတော့ဈေးစကားပဲဆက်ပြောလို့ရပြီပေါ့ဒါသာဆိုရင်ယူထားလိုက်မယ်လေဟုတ်ကဲ့ပါ။အင်းကဲဟိုမှာပွဲစားမကြီးတော့ဧပြီလာပါဘူးကွာ။စိန်ပွဲစားကြီးလာပါကဲမှကျွန်တော်မလုပ်ရဘူး။မြမျိုးနင်းရောငါကုလည်းကုနေရတယ်အကောလို့ဖောက်တဲ့ချာ။ဟိုဟိုပါလေဟုတ်တယ်ဟုတ်တယ်ဟိုဒါမှငါကျွေးတဲ့နေမှာတော့ငါမပေါက်တော့အသူစီနဲ့သူပြောတာ။ပွဲစားကြီးပါရပြီဆိုမှငါတို့မုံကျွေးအောင်ပါ။အမေအောင်ကျွေးရမယ်။ဟာဘာပွဲကမှမမရငါသူအတလုတ်ကိုကြီးတာ။ငါမေးသလို့ရှင်နေပွဲကမရရင်စူတော့ခိုင်အောင်ရှိရမျိုးနဲ့ပြောမှာအဲ့ဒါဆိုလာကြရမလားအဲ့ဒါဆိုတော့တို့ကတန်းတန်းပြည့်ချင်မှလာလို့ရမှာဟုတ်ကဲ့ကဲ့ဟာငါပဲနော်ဟဲ့ပါလေအရောက်ပြီလားတိ့ဦးလေတိ့ဦးလာခဲ့ပါလေဒါဆိုဖြစ်ပြီကျင်းနေပြီငါလည်းလိုက်ခင်မယ်ဟာဖြစ်ပါလေလို့ဟောအရောက်ပြီမှာတော့ငွေကြေးပဲရှိမှာပေါ့ငါဘာလို့နေလို့ပေါ်ရတော့အေးကောင်းတယ်နင်းစီစီကောင်းတယ်လိုက်ခဲ့လိုက်ခဲ့ဒါပေမဲ့ပွဲကတော့မရအောင်နော်မလို့ချင်ပါဘူးငါဒီတော့နေနေချင်းနေကောင်းနေကောင်းပါလေအာကိုမမကားယူတော့တက္ကစီနဲ့လာငါနှစ်ကားကစီနဲ့အဒီကသမီးအမေနဲ့အတူလက်တွဲလုပ်ခဲ့တာနော်အခုနောက်ပိုင်းအခမသိတဲ့ကိစ္စလေးတစ်ခုကြောင့်အလုပ်မလုပ်ဖြစ်ကြဘူးအဲ့ကိစ္စနဲ့အခုတို့ရကူညီတောင်းတဲ့ကိစ္စဘယ်လိုများပတ်သက်နေလဲပတ်သက်တာပေါ့အန်တီကသမီးကိုယုံကြည်လို့ဒီကိစ္စကိုလက်ခံလိုက်တာအခုသမီးတို့ပစ္စည်းရအတုတွေရဲ့ဟဲ့အတုနေတဲ့ဟာဘာဖြစ်လို့တူရမှာလဲအဲ့ဒါငါတို့ရဲ့ဘိုးဘွားပိုင်ပစ္စည်းတွေလုံးဝအတုမဖြစ်နိုင်အစစ်မဟုတ်လို့အတုတွေဖြစ်နေတာပေါ့ဒါအန်တီရဲ့မိတ်ဆွေကိုဝင်းထွန်တဲ့အန်တီရဲ့နားလေတဲ့ तू อ่ะအဲ့ဒါကြောင့် तू ကိုပြကြည့်လိုက်တော့ तू ကသေးချာစစ်စေးပြီးတော့အဲ့ဒါအတုတွေပါလို့ပြောမှာအန်တီသိရတာဘာဖြစ်တယ်ငါတို့ကဒီလိုမျိုးလဲလုံးမဲ့လုံးမျိုးမဟုတ်ပါဘူးဟိုတမီးအခင်ကအန်တီဘတ်ဟိုကြည့်ပြီးတော့ယူထားလိုက်တာလေအဲ့လေအန်တီကသမီးကိုယုံကြည်မှုနဲ့သေချာမကြည့်ပဲနဲ့လက်ခံထားလိုက်တာဒီလိုပစ္စည်းမျိုးဆိုတာသေချာချာစစ်ဆေးပြီးမှလက်ခံတယ်အဲ့ဒါတော့အန်တီမှာပေါ့ကွယ်သမီးကိုယုံကြည်မှုနဲ့ပေါ့အခုဒါလေးကအစ်စ်မဟုတ်ဘူးဆိုတော့ပြန်သွားပါကွယ်ဟာဟုတ်လောကမဟုတ်ဘူးအဲ့ဒါဆိုရင်ဒီပူးထဲမှာရှိတဲ့စိန်ပွင့်နေရမင်းတို့ခတ်ထားတဲ့စိန်ပွင့်နေမဟုတ်ဘူးလားရှိပါ့မလဲဟုတ်တော့ဟုတ်တယ်ဒါပေမဲ့မဟုတ်ဘူးပစ္စည်းအတုရောင်းလာတဲ့အမှုဖြစ်နိုင်တယ်နော်แม่มันแย่กว่าอ๋อหมอหมอลงอ่ะหมอจะมาปิสิหมอเว้ยนะจะมาลงอ่ะอยู่ไหนอ๋ออันนี้ใช่นั้น
ตึกรู้กูนี่มาว่านี่ซะไอ้ไม่รู้ซินซ้าหลุยมาเลยกวยทีนี้อลุงโยอันติซันตะเต็ดมาตะค้ามาไม่รู้ยายบอกว่าเอ๊ะเมี้ยนๆน่ะเปลี่ยนตัวซะมาเป็นรู้บอกไว้นี่ติ่มาเนี่ยว่าติชาเอาแค่ล่ะเลยอะไรง้าบ่กูแหละนี่ติ่มาล่ะลูกไม่ค่ะนี่เสียงนี่ถ้ากูมาไม่เอ็งตั้วหรอกฮะไม่รู้ตั้วมาเลยไม่เอ็งไปได้แต่มามาหรอกก็ไม่จริงหรอกลูกก็มาป้าบ่าวเว้ยตะแกบ่าลงก็มามาบ่าวอ๋อเนี่ยแหละป้าไม่เห็นมีได้
ပစ္စည်းတွေဘယ်နည်းနဲ့မှဆုံးရှုံးမခံနိုင်ဘူးနော်ဟုတ်ပါတယ်အန်တီရယ်တမီးကဘာပြောလို့ပြောမှာမသိတော့ပါဘူးညို့ညို့ပေးခဲ့တဲ့အတိုင်းပဲလေတမီးအန်တီစားရတာတော့တခြားပေးခဲ့တာမှာအဲ့ဒါအခုကလေညို့မယုံလို့ပြောတာမဟုတ်ပါဘူးတမီးဘက်ကမမှားဘူးဆိုလို့ရှိရင်အဲ့ဒီကိစ္စကိုတရားဥပဒေနဲ့ဆုံးဖြတ်ကြတာပေါ့ကွာ။မင်းအဲ့လိုလိုဖြစ်ပါမလား။ဟိုအိဘရဒုက္ခရောက်သွားမှာပေါ့မင်းရဲ့။ဘာမှမဟုတ်ဟာ။ငါလည်းတစ်ဖက်ကိုယုံကြည်လို့ဒီလိုတွေဖြစ်သွားတာပါ။ဒီကိစ္စကမင်းလုံးဝမသိဘူးအန်ဒီရဲ့။သူကိုညတောင်းလို့မင်းမသိအောင်ကူညီပေးခဲ့မိတာပါ။အခုလိုလိုဆယ်လေးတရားဥပဒေဘာလို့မလုပ်ပါနဲ့အန်ဒီရဲ့။တမျိုးအချိန်နဲ့တော့ပြေးပါအောင်။သူမရအောင်ဖြေရှင်းပေးပါမယ်။对你不给他了就给他了。你别问他。他就没把弄了。我来把弄了对了吧。嘿一边。你要拉手我没有什么跟你讲几把了。啊那你也把弄跟你讲嘛嘞。我的要弄死你啊喂。一边给他跟你讲我。你也不跟你讲好了嘞。这个是都有当我骗人。昨天才用电脑屏。你哭啥东啊？一直都那把那点东西给你骗的。好的。还比谁没得？还比谁没有钱呢？只要对钱还是够难的。哭那干啥？都有当红的，嗯。你把你哪表的？只要没来骗啊！一边哭着肉都发焦的。哭那干啥？发焦吗？哟。你哪一年哭出来的？我多少？多少人来没好的？只要没来骗啊！一时一时的，慢慢的表。没表哪里呢？这种没了我们平时就不懂了，啊！你这是的，爸妈的。来家玩游戏，快把这家带进来！来家玩游戏，来家玩游戏。我跟他干嘛？我跟他爷爷。这么刚要刚完就杀你了，是吧？我的第一关就对吧？我跟他爷爷对。你等下，这么没没事，这么打老百姓，这么一路在那嗖嗖咔咔溜达，怎么看能弄完些？好嘛嘞，我跟他爷爷。兄弟们来哦，多多钱嘛嘞，过来。你家宝，今朝都先别了。没那没，穿着嘛。好嘞。没也留下个，没买些地产嘞。但没有留下个，都他妈亏了嘛不？苦，弟妹个嘞呀，当然的了，比妈人比了好，过来就先别了。我的卡底偏没有皮来呢。这老娘比妈不如呢。我不然呢，就把当妈妈嘞。这边的老人起码尽量别先别转，起码我不然有接触点嘛嘞。那不然不得了，这边我平常起码当个领导嘞。别人很少有点不咯，还是我看他还好。到晚上出门，我当妈妈呢。这街上那不得，领导帮忙那么顾你吧呢？领导都快他们背吧那了哈。赵天山。都是我隔离的了呀，我都是买好地了，都是我倒满地没嘞，这老娘进来了吧？那么说，楼梯修过没呢 ？OK， 都那不得了，我跟他有啊，倒满地没水了，这么听那吧？这么我老家都看不惯了，这么表弟呗，你说，那么气死伢了吧？没他说的必要。老弟在路边上没了，皮带吧？高低没水了嘛嘞，俺们就养活着点活啥的些。走路也老困难，咋撇的？走路嘞没棉被了，走路是也撇的苦了，养虾嘛嘞，靠撇被做给啥的？谁棉被？哎，这刚刚从你那苦虾嘛。最近那吃吃个饭来说嘞，这边啊，哎，没有用了。好了。熊老师来吃点嘛，饭来说了。特别是呀，都蛮最近呢。对啊，你比如有没有想看那点，是不是东山没有熊大路面？
အဲ့ဆိုရင်တော့ဒီစီပိုင်ရှင်ကိုအရင်ကျင်းတော့ရေလို့ထားမှာဟုတ်သူတို့ရောင်းပါစံရအများကြီးပဲအဲ့ကစားထားလိုက်ပါရပါတယ်ဒါရှင်းလို့လည်းတယ်အခုလောလောဆယ်တော့မြေမျိုးစီရင်တော့တော်တော်ဆုံးဆုံးသွားတယ်ပစ္စည်းပြန်ဖို့အတိုင်းကိုကျွန်တော်ကြည့်ရခဲ့ပြီအဓိကတော့ဧပြီနဲ့တော်တော်ကြာမှာဘာမှရှုပ်ရှင်းမဖြစ်ချင်းရှင်းရင်ဒါမှကျွန်တော်ကြားတဲ့အနေပြီးတော့တကယ်ဆိုဖြည့်ရှင်းပေးလိုက်ပါကျေးဇူးတင်ပါတယ်ကွယ်တော်တော်အနေနဲ့လည်းဒီငွေရအမှန်တကယ်လိုအပ်နေလို့ပါနှုတ်မဟုတ်လို့ရှိရင်တော့အေဖရဲကိုစိတ်အနှောက်ယှက်ဖြစ်အောင်မလုပ်ပါဘူးမဟုတ်ပါဘူးရှင်အခုလို့ဖြစ်သွားအတွက်အေဖရဲကတောင်းတာဟုတ်တာပဲအေဖရဲရဲ့နေရာစေတနာနဲ့ကိုပြောင်းငါတို့ဘက်ကနားလည်ပြရမှာပေါ့မဟုတ်ဘူးကနားလည်ပြီဆိုလို့ရှိရင်ကျွန်တော်တစ်ခုပြောချင်တာအခုဖြစ်ခဲ့တဲ့ကိစ္စကိုအေဖရဲမေလုံးဝမသိပါဘူးဟုတ်ကဲ့ဟုတ်ကဲ့လားကဲပြန်ပြဿနာအလုံးပြီးသွားပြီလို့ပြောထားတယ်နော်စိတ်ထဲမှာရှိရှိကရေးတာဒီကတော့ဆက်မပြေဘူးပြန်ကြအောင်ကျွန်တော်ပတ်စံတော့ဒီဟာတော့မစင်စားတာမှာကင်မရာစိတ်ထဲမှာအဲ့ပြဿနာလုံးဝပြီးတော့ပြီလို့ပဲသဘောထားလိုက်နော်မဝင်းတို့များကွယ်နေနိုင်လိုက်တာကိစ္စရှိမှာပဲလာတော့တယ်ပြောရင်လည်းခံရမှာပဲမဆိုင်ရင်အခုတောင်မှဒီရမောင်မိုးကသူ့အမျိုးသမီးအတွက်ဝင်းနဲ့ကဆောက်ပေးခြင်းလို့လေအဲ့ဒါစိန်ကောင်းကောင်းလူချင်းနဲ့ဆိုလို့မဆောက်ကြည့်ရပြီလာဖို့ပေးတာကျွန်တော်အမျိုးသမီးတယ်လေစိန်ပြစင်းတာကျွန်တော်ဟုတ်တယ်ဆောင်ပြီ။ဒေါဝင်းပြောတော့ဒေါဝင်းကလည်းစင်ကောင်းကောင်းစီကအေးဟိုဒီကဒေါ်စန်းစီမှာပဲရှိတယ်ဆိုတော့ကျွန်တော်လိုက်လိုက်ရတယ်။ဟုတ်အားတော့နားပါလေကွယ်။ဟိုဒါပေမဲ့လောလောဆယ်ရောင်းမှုလက်ခံထားတဲ့ပစ္စည်းမရှိသေးလို့ပါ။အော်မဆန်းရလဲ။မဆန်းမှမရှိရင်လည်းတခြားဆက်သွယ်မရှိဘူးလား။တခြားတရားနဲ့ဆက်သွယ်ပြီပေါ့။အဲ့ဒီလိုဆက်သွယ်ပြီလို့တော့ရပါလေ။ဒါပေမဲ့ဒီကဝယ်မဲ့ဒီကဘလောက်တုံးထိုင်လဲဆိုတာရှိသေးတယ်လေ။ဟုတ်ငွေကြေးတိုင်းတာကျွန်တော်ဒါထက်မစင်းသားဘူး။စင်ကောင်းဘွားရေးကြည့်ပါလေကျွန်တော်သိန်း300ဖြစ်ဖြစ်သိန်း400ဖြစ်ဖြစ်ကျွန်တော်ဝယ်ဖို့စဉ်းစားရှိတယ်အဓိကတော့စင်ကောင်းကောင်းရောက်ဖို့ပဲဟုတ်ပြီမဆယ်ဟယ်လိုအေးဟုတ်တယ်ရှာနေတယ်လေအော်ဒေါ်ဝင်းနဲ့တူသွားတာပဲရှိမှနှစ်နေအောင်ဝင်ခဲ့ပြီမကြိုက်ဘူးဈေးတွေလည်းပေါ်နေဟုတ်တယ်ကောင်းမှာမဟုတ်ဘူးအခုဒီမှာဒေါ်စန်းဆိုစီရောက်နေတော့သူဒီမှာစင်ကောင်းကောင်းကိုင်နေစလို့လာတာဝယ်ပေးမယ်လို့ပြောပြီးပဲဈေးစစ်နေတာလည်းမဟုတ်ဘူးရုံးကနေပတ်စံသင်္ကားချန်ထားပြီးအဲ့ငါးအတန်းဝယ်ပေးမယ်ငါးအတန်းဆိုလဲငါးအဝယ်ပြလိုက်မှာပြစ်စရာမရှိဘူးစိန်ကောင်းတော့လိုက်ရှာနေတာအဲ့ဒါပဲနော်ပြည့်ပြန်ဆက်လိုက်မလားကျောင်းပြင်းအေးအဲ့ဒါပဲချိန်လုံးဆက်နေတာ तू ကလည်း तू မေးရမချင်းကိုပူစာနေတော့တာ तू ကမွေးနေနီးနေပြီလေကျွန်တော် तू လက်ဆောင်ပေးရမှာအော်ဘယ်နေလဲဒါအခုမှသတိရတယ်ဟိုတလုံးကလေဟိုဒရော့ရှီကိုဒရော့မိတ်ဆွေတယောက်ကရှင်းဟောင်းစီလေးလာပို့တာလေအဲ့ဒါဈေးအရမြင့်တော့လေဟိုတုံတင့်လို့ထုတ်မပြသေးဘူးကွယ်ဈေးဘယ်လောက်မြင့်မြင့်ပါကျွန်တော်ကြည့်မကြိုက်ဝင်မယ်လေကျွန်တော်ကြည့်နေပြဒါဆိုရင်ခဏလေးနော်ဟုတ်ကဲ့ဒရော့သွားယူလိုက်ဟုတ်ကဲ့ဒီမှာပဲဒီမှာဒီမှာဟုတ်ခါကြည့်မလားဟုတ်ကဲ့အဲအဲ့ဒါရှင်းဟောင်းစီလေးစစ်ကလေးမင်းတို့ကကောင်းနေနော်တော်တော့ကျွန်တော်တစ်ခုလောက်ကူညီတောင်းရတယ်။ဟာလေမင်းမိမသွားပြမလို့လား။ရတယ်တော်တော်ပါလိုက်ခဲ့မလို့အားမနာနဲ့။လိုက်ခဲ့ပါ။တို့လည်းလိုက်ရမှာပါ။ဒါပေမဲ့ကျွန်တော်မင်းမစီတော့မဟုတ်ဘူး။ညနေရစကန်ခါလိုက်ခဲ့။ဘာဖြစ်လို့လိုက်ရမှာလဲ။တော်တော်။ဒီစင်းနဲ့တည်းတက်နိုင်ရင်လည်းရှိ။အဲ့လေရှင်။မျိုးမျိုးတို့အေဘရယ်တို့သိရမှာ။ဟမ်။ဟာမသိဘူးမသိဘူးကွယ်။တို့တော့စိန်လေးပြန်ပေးပါ။တို့တော့စိန်လေးပြန်ပေးပါ။ဒီပြဿနာကျွန်တော်ရှင်းရမယ်။ဘယ်လိုလုပ်လို့မရအောင်။တော်တော်ညနေရစကန်လိုက်ခဲ့။ဟဲ့။ဘာလို့လဲပြဿနာဖြစ်လို့ပြဿနာရှင်းတာလေမဆန်တဲ့သူတွေကြားခံနေရပြီအဲ့တော့ဒီပြဿနာကြည်လည်တော့ရှင်းနေတာတော်တော်ကြောင်းလိုက်ခဲ့ဟဲ့ဒီစီပြန်မင်းဒီပြစီကပြဿနာဖြစ်နေအမှုဖြစ်နေပြစီခင်ဗျားတို့အေးနေပါနောက်တမှုဖြစ်သွားလိမ့်ဟဲ့ခင်ဗျားပါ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 ဟဲ့ဟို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 ဟဲ့ဟိုနေလောက်နေစီဘူးဟောမင်းစီမပြေဘူးဟုတ်ပါလေအေမေဆရာဝန်ကြီးကပြောထားတယ်ဒိုင်ယာနဲ့ပတ်သက်လို့စိတ်ချရခြင်းရောက်နေပြီတဲ့အဲတူတူပြောသူ့မြန်မာလို့အစားကြီးကြည့်အောင်ဘုရားယူရထားပြီးစိတ်ချရအောင်ဟာဒီမှာလေသူစိတ်သက်ရအောင်ပြောတာအေဘရဟိုမျိုးမျိုးတို့ပစ္စည်းတွေအတွက်လေဘာမှမပူနဲ့တော့ပစ္စည်းအမှန်တွေကိုအကုန်ပြန်ရပြီအမှုပြီးလို့ရှိရင်တဲ့ပိုင်ရှင်လက်ကိုပြန်ရမယ်တဲ့ဟုတ်တယ်ဗျာအဲ့ဒီပစ္စည်းတွေပြန်ရဖို့လေကျွန်တော်တကယ်ချင်းလက်ခွက်ကတော့တတော်ကိုတော်တာဗျာသူမိတ်ဆွေစိန်ခွဲစားတဲ့ကိုခေါ်သွားပြီးတော့ဒေါ်တင်စန်းတို့မဲလောက်တဲ့ဈေးကိုပေးတာဟိုကလောဘတက်ပြီးတော့ထုတ်ရောင်းပြီပေါ့အေးကိုမုံမြင့်နေတဲ့ပတ်သက်ပြီးတော့စိတ်ပူတယ်နော်
ားချောင်ဖြစ်သွားတာဟုတ်ပါဘူးဟုတ်ပါရဲ့ဟာဒါပေမဲ့ငါမိမနာကိစ္စကြည့်နေတယ်အရင်သူတခုဖြစ်သွားမှာလုံးဝမလိုတဲ့ခဏကြီးဖြစ်နေနည်းရတယ်ငါတို့ပြဿနာတွေသူပဲလိုက်ဖြေရှင်းမင်းနော်အော်သူတခုဖြစ်မှာဆိုရင်တော့ဟာနေဆိုရင်တော့ပြဿနာဖြစ်တိုင်းသူကကာဝေးပေးနေတာကြီးပြပကူမုံမြန်ရနည်းနည်းလေးကထိုက်တယ်လို့ပြောအပြောအနေနားလည်မလားအဲ့တော့အနည်းကိုပြောခဲ့ဘူးတဲ့စကားတစ်ခုအောက်ကပြန်ပြီးတော့ရေသိမ်းပါတယ်အပြောလို့လဲဆိုတော့နေမင်းကငါတက်စားရင်ကူမုံမြန်ရတကယ်ရှိနေတယ်ไอ้ซูโร่เนี่ยดีกว่าเนี่ยไอ้ซูโร่เนี่ยอะไรที่จะทําให้ตัวเองอ่ะไอ้ซูโร่เนี่ยตะมิรุเกษาอูตะมิรุซีซินรู้ยาดิโอ้เมียอ่ะโกโมตันหาจําตัดชื่อออกมาเอ๊ะบาเมียเนี่ยแหละมังโกตันหาตัดตาได้ฉิงจ้าก็ပြောด่าไอ้ฉิงจ้าเนี่ยเมียรู้เนี่ยสันน่ะตะมิรุไล่นะเนาะก็แกตะมิรุคุณนี่แหละตะมิรุเนี่ยเล็กขําเมรู้ด่าเปิ้ลไปตาลีเนี่ยตันหานี่ตะเป็ดละโหตัดตาป่ะมาเว้ยကျွန်တော်ပဲသိပြီဘေဘရီကိုလွတ်လပ်ခွင့်ပေးပြီကိုယ်ကလောလောဆယ်မှာဆုံးဖြတ်ပါစေဟုတ်ကဲ့ဗျာအဲ့ဒီလိုလွတ်လပ်ခွင့်နဲ့ပေးပြီးမှဧပြီကိုလက်လွတ်ဆုံးရှုံးမှာသူကသူကိုကြောက်ရအဲ့တော့ဒီမှာလေးဟိုလေးတိုက်တွန်းနေတော့မထင်နဲ့တော့အဖြေပြီးတယ်ရှင်မြန်မြန်ပေးလိုက်မြန်မြန်ပေးလိုက်ကိုမကဧပြီနဲ့ပတ်သက်ပြီးတော့ဆာနာမန်တခုကိုကစားခွင့်နဲ့မှဖြစ်သွားတယ်အဲ့တော့ကစားခွင့်ပြန်သွားမယ်ကစားခွင့်တော့မရဘူးလေတိုင်းရိုင်းနဲ့ရှော့စင်းလို့လည်းမရဘူးဒန်းစင်းလို့လည်းမရဘူးရှော့စင်းနဲ့ရှော့ပါလို့လို့ချစ်တော့လေဆရာဆရာဆရာကိုခေါ်ပြီဟင်ဘာဖြစ်လဲဘာဖြစ်လို့ကစားငန်းသားလို့ရတယ်အော်မိရကြီးရဲ့ဘာစင်းကိုတက်ပြီဘယ်နဲ့ကစားခွင့်တွားချင်လဲဟိဘရဲဟိဘရဲကိုလည်းပတ်သက်ပြီးလို့လေလောလာစင်းစားဆုံးဖြတ်ပြီးဆိုရင်ဟိုကိုတည်ရင်ကိုလာလာပြန်တူလို့ပြောတာ။ဘုံအဲ့လိုပြောတော့အကုန်လုံးတွေ့ကုန်ပြီပေါ့။အများလေဒီနောက်မှပြောလို့မရဘူး။ခုနောက်ကပ်ကြောပါ။ဟော။အရင်ကလို့ဒီမှာတန်းရရှိတယ်။တန်းရဝေးပါ။ဒီနောက်ကပ်ပြီးပြောပြရအောင်။